တော့စီရနာလေးတို့နောက်တစ်ခုကအစာဘတ်ခြင်းတရားနာခြင်းမှာမငတ်ရဘူးပါတယ်လို့ကဲဒီရတော့အားရပါရပြောကိုကငိုက်နေမှတ်မိပါမလားမှတ်မမိတဲ့ပြင်မှတ်တာတွေပါမားကုန်တယ်ကြည်လေတဲ့ဒလောကဒကမကြီးတယောက်ဆိုဘုန်းကြီးဟောတာကမျက်ရည်မကြိုက်ခင်သိစေခြင်းတရားဒကမကြီးပါတရားလေးတို့ပြောချလိုက်တယ်မျက်တွေမကြိုက်ခင်သိစေခြင်းပါဗျာဘုန်းကြီးပါမျက်ရည်တမဖြစ်အကုန်အမားကြီးပဲလေလားဟုတ်တယောက်ကဘူဆိုတယ်ကိုရင်လေးတွေပါသူကတမ္မာတဗုဒ္ဓဘုံတော်ကြည့်တယ်တမ္မာတဗုဒ္ဓဘုံဘုံတော်မှန်ကအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်မှန်သိရန်ဘူညာဖြင့်သိမြင်တော်မူသောမြတ်စွာဘုရားတစ္ဆာလေးပါမြတ်တရားကိုသိရန်ဘူကိုယ်တိုင်သိတယ်ပေါ့အဲ့ဒါအိမ်ငိုက်ကြတော့ဘုန်းကြီးရှိပြန်တော့ပြောင်းပြန်လန်လို့ကြည်ကိုရင်လေးပြန်ဖို့တမ္မာတဗုဒ္ဓအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်မှန်ဘူညာဖြင့်သိတော်မူသောမြတ်စွာဘုရားတဲ့แต่พระยาก็ปูญญาปูญญาဖြစ်ကုန်တယ်လေအဲငှက်ရင်မှားတယ်မှားပြီတဲ့ပြန်သိလားအဲကြောင့်စိတ်ပါဝင်သားသွားနာနေမငှက်ရဘူးနောက်တော့ခမိုက်ကြောက်ကပူဆိုးပေါ့သူကဘုန်းကြီးတွေအောင်ဆုံးကတ်မယ်တဲ့တန်ဃာတွေပင်စာချစာတဲ့တန်ဃာတွေသူကဘုဒ္ဓတာရှိတယ်ပိဋကသုံးပုံစောင့်နာဟာစာချစာတဲ့တန်ဃာနဲ့သီလရှင်တွေပဲတဲ့ပိဋကသုံးပုံအကုန်အောင်စောင့်နာဘုစုတွေတို့တန်ခါနဲ့ဒီလာရှိနေစာတင်တိုက်တယ်ပေါ့တို့တော့ဒီနေ့ဗုဒ္ဓဘာသာအများစုကမားလို့ဘသူစောင့်တယ်ပြောတော့ဒုရတတိအပြောဘူးလားအဲ့ဒါကအမားပဲဒုရတတိရဲ့ရှိကိုမရှိဘူးဟိန္ဒူဘာသာမှာပဲရှိတယ်အဲ့ဒီဟိန္ဒူဘာသာမှာလည်းတကယ်မရှိဘူးစေကွင်းရံနေပေါ်လာတာဗုဒ္ဓဘာသာနဲ့ဘာမှကိုမဆိုင်ဘူးအဲ့ဒါဒုရတတိယုံကြည်ဘုရားရှိတင်လို့ရှင်းလည်းမရှင်းကြဘူးတချို့လူတွေမကောင်းဘုန်းကြီးတွေပါပေါ့ဝါစီကိုတဲ့ရတူဘုန်းကြီးလို့ဘုန်းကြီးနာပြတာဘာသာမှလည်းမသိဘူးအဲ့တော့ဘုန်းကြီးတွေလို့တည်းနဲ့အမှားလို့နေတယ်ဘုန်းကြီးတွေလည်းမှားတာအများကြီးပဲစာပိုင်မသိဘူးယောဂီတို့အဲ့တို့တည်းဇလန်းအစာဒီလိုဒီအဲ့ဒါကြည့်တော့ဘုန်းမဇာရဲတဲ့ဘုန်းကြီးပြောကြရှိမပြီးတော့ဘူးလို့ကြည့်လားအဲ့ဒါအဲ့ဒါအခြေချင်းဆောက်တော့ဖြစ်တော့မှာဒီနေ့သွားတော့မှာပဲခင်သွားရင်သွားပါစီတော့ဒီနေ့မနာတာများတာများများဟောလိုက်မယ်နော်စိတ်မြန်ဆိုးမလားမသိဘူးသိပါတယ်မဆိုးဟောပေးမယ်အဲ့ဒုရဒတိဇလန်စာဒီလိုအိန္ဒိယနိုင်ငံမှာသူတို့အိန္ဒိယအတန်းတွေနဲ့ဆရဆွာတီလို့အမည်ရှိတဲ့မြစ်ရှိတယ်။မြန်မာအတန်းတို့ကြာတရသွာတီသူတို့အိန္ဒိယစာဆနဲ့သူနဲ့ဆရဆွာတီအေယာဝတီမြစ်လို့ဖြစ်ပါလေမမှန်ကြရတာအဲ့တော့ကုလွန်လူရတိကျယောဂီတို့ရေဘာပေါ်တော့ခြေရေကုန်းနေပေါ်တာပေါ့ရေခမ်းသွားတာ哦အဲ့တော့ဟိုတောတဲ့တောင်တွေကရေစီမြင်းနေတဲ့တေပုတ်တရားခါတဲ့မြေဩဇာဖြည့်ပြီးတော့လို့ပေါ်လာတဲ့မြေဩဇာသူတိပင်ဆိုင်တဲ့အခါမှာတအားသေးတာအဲ့မှာဒီအိန္ဒိယလေသမားတွေကစိတ်ကူးကြတာဟေးဒီမြေထဲကပေါ်တဲ့မြေမှာဆက်ရင်အသီးတွေတအားသေးတာဆိုတော့ဒီမြေဆောင်နဲ့ရှိရမယ်ဟုတ်တယ်ရှိနိုင်တယ်တွေ့လားစိတ်ကူးကစိတ်ကူးကမြေဆောင်နဲ့ဆိုတော့ဟုတ်ပါပြီဟိုနတ်သမီးဖြစ်လားနတ်သားဖြစ်မလားဟုတ်တယ်သူတို့တွေးနေတာနော်အာဒီနတ်သမီးဖြစ်နိုင်တယ်ဘောက်လို့တို့အာဒီမီလေးကစီးတဲ့အခါမှာတိမ်မွေ့တယ်ကျန်တဲ့တန်းမစီးဘူးဆင်မရင်သာလိုပဲအောင်ပါအလားတိတဲ့ပုသူတာလေအဲ့တော့မိမနဲ့ပြမယ်အဲ့ဒါဆိုမိမနဲ့ပေါ့ကွာဒါနဲ့ပဲဒုရတတိနတ်ဆိုလို့တို့ဘဲစီးတဲ့နတ်ရုပ်လေးတရုပ်ပေါ့မိန်းကလေးကတဲပေါ့ဘဲစီးတဲ့ပုံလေးတို့တို့မြေကမ်းပေးမှာအဲ့ဒါရုပ်လေးထုလိုက်တာပေါ့ဒုရတတိအစာအဲ့ဒီတရန်တော်တွေမြေကမ်းပေးရအယုတ်ကစားတာနေကြတော့ပြည်သားများအားလုံးကနာမည်ကြီးတော်တော်အိနေတဲ့နိုင်ငံလုံးဒုရဒတိကိုတော်တော်ဆွဲလန်းသွားကြတယ်ကြီးညိုသွားကြတယ်ပေါ့ကြာလာတော့ထင်ရှားလာတယ်အဲ့ဒီအချိန်မှာဟိန္ဒူဘာသာဝင်ပေါ့ဟိန္ဒူကျမ်းဂန်တက်တဲ့ဘုံသားကြဟေးငါတို့ဗေဒင်သုံးပုံကိုဒီတိုင်းထိုင်လူတွေစိတ်ဝင်စားဘူးသူတို့စိတ်ဝင်စားအောင်ဒုရဒတိစောင့်နေလို့လုပ်မယ်ဒါနဲ့ပြောလို့ဒုရတိလက်ထဲကိုဗေဒင်သုံးပုံလာထဲဒါနဲ့ဒုရတိကလက်လေးမအားချတော့ပါဘူးဗေဒင်သုံးပုံကင်ထားတာတည်လားလူတွေလာထဲတာဒါနဲ့ဒီနေ့ကနိုင်ငံမှာဗေဒင်သုံးပုံဆောင်နတ်သမီးဆိုပြီးထင်ရှားပါတယ်နောက်တော့မြန်မာပြည်ဟာအင်္ဂလိပ်ကသိမ်းပါပြီးတော့အိန္ဒိယနိုင်ငံနဲ့မသွင်းလိုက်ဘူးလားသွင်းလိုက်ရောအဲ့မှာတဲ့အိန္ဒိယနဲ့မြန်မာတွေရောက်လာပြီးတော့မြန်မာတော့သူတို့ကမသွားပါဘူးအိန္ဒိယကလာတွေကုန်ဆင်းလာပြီးတော့သူတို့နိုင်ရုပ်တွေပါအကုန်တဲတော့ဒုရတိကမြန်မာပြည်ရောက်လာပါတယ်ရောက်လာတော့ပြည်သက်တို့ရေဒီဘုန်းကြီးတို့နတ်ကတော်တွေက
သူတို့ရဲ့နှစ်အသိန်းဘေးရန်38မဲပါတီကိုအဲငါတို့ပါတီရဲ့38မဲနဲတယ်တယောက်တိုးမယ်ဘယ်သူတိုးမလဲငါတို့တက်တတိတိုးမယ်38မဲဖြစ်သွားအောင်ပေါ့မဖြစ်ဘူးထင်တယ်တို့တက်တတိကကလားနဲ့ပြီးတော့ဘေးရင်သုံးပုံစောင့်တာဆိုတော့သူနှက်ကတော့သူကလဲတယ်လဲလို့ကိုနှက်ကတော့လုံးနေတာဟုတ်အဲ့တော့သူကလွယ်လွယ်လေးပါတဲ့အနားလေပါရဲ့လေမယ်တဲ့ဒုဗုဒ္ဓဘာသာတရားပိဋကတ်သုံးပုံအလေးထားတယ်အဲ့တော့သွားသူတို့လက်ထဲရပိဋကတ်သုံးပုံဖြုတ်ပလိုက်ပိဋကတ်သုံးပုံပြောင်းထည့်ပေးလိုက်အဲ့မှာတင်သူတို့တတိဟာပိဋကတ်သုံးပုံဆောင်ဆိုခုထိတချို့ဖို့တချို့သောဘုန်းကြီးတွေဘုရားကတော်နေရာယူလို့ဘာမှအတိတ်ပဲမရှိဘူးဝေဘန်ဆန်းစစ်ချီတော့ထားကြပါစို့အဲ့တော့အဲ့ဒီကမကြီးကစာကြတဲ့တန်ခါတွေအကုန်ပင့်တာဘာတရားကျော်သူကိုယ်တိုင်ချက်ပြုတ်ကိုယ်တိုင်လူကျင်တာကိုဒါကြောင့်ဘေးတောင်အလူရှင်များရတို့ကိုယ်တိုင်ဝင်ရောက်ကူညီလောက်ကိုင်းရင်ကောင်းကျိုးအောင်ပိုရရပါတယ်အဲ့ဒါချက်တော်ပြည့်တဲ့တော့ဟိုတားဟင်ငားရင်အကုန်ချက်ပါရဲ့အဲငပိကျော်ွားကြတော့ငယုတိရတော့ကိုယ်တိုင်ထောင်းတယ်ငယုတိရောက်ကိုငယုတိအမှုန်နေရာမတန့်လို့ဒါလည်းရတို့ဘိုးတူတာပဲငယုတိအမှုန်အများစုကမြန်မာပြည်စီးပွားရေးတမအများစုကမြေတားစီရင်တာမရှိကြတော့ငယုတ်တိမုံလုတ်ပြီးဆိုလို့ချင်းသူတို့ငယုတ်တိမုံများကျင်တာပဲညများများရမှငယုတ်တိမုံများများထုံးမပတ်ဆံပူရမှဆိုတော့များအောင်ဆိုပြီးတော့ငယုတ်တိမုံသူတို့ငုံကြိတ်တဲ့အခါမှာဖလံဖြူလို့ခေါ်တဲ့သူ့ပုတ်ပြီးတော့ခြောက်တဲ့အပုတ်တွေလည်းအကုန်ထည့်ကြည့်နောက်ပြီးတော့အယိုးတွေလည်းအကုန်ထည့်ကြည့်တော့မတန်ရှင်းတော့အဲ့ဒါတွေများများစားတော့အသက်ရောင်တော့ပါဘီးဆိုလို့မြန်မာတရားမှာ60%ရောက်ဖြစ်ကုန်အဲ့ဒါဇီဝရေးသမားတွေမြေတားစေနာမရှိမှုကြောင့်လောဘစောတိုက်မှုကြောင့်ဖြစ်ကုန်အမှမလို့တဲ့ဒါကြောင့်ဖြစ်တဲ့ငယုတ်တိကြောင့်ကိုယ်တန်းထောင်းစာဖြစ်တဲ့ငယုတ်တိစိမ့်စာအဲရောက်တော့ဘီဘူးကာွယ်ပြီးတာဖြစ်သွားတယ်အတော့မဲကိုယ်တန်းထောင်းတာထောင်းတော့ပြည့်တတ်လို့ရည်သူခမရငယုတ်တိရအများကြီးထောင်းရတော့မပြီးဘူးပေါ့ဗျာထောင်းလိုက်ငိုက်လိုက်ငိုက်လိုက်တော့မိုးလင်းကန်နေမှာဘုန်းကြီးတွေကကြွားလေထောင်းတော့ဒါနဲ့သူခမရဟိုသမီးတွေမြန်မြန်ပြောတာစကားမပုံပြောမလို့ငိုက်တော့မားတာပြောမှာသူပြောနေတာကတော့တပီတော့မြန်မြန်လောက်ကြတယ်မှငယုတ်တိထောင်းဘုန်းကြီးတွေကြွားပြီးပြောနေတာ哦ငါတော့ပြောင်းပြန်လန်သွားတယ်ကြည်ပြောပုံကတကူတော့မြန်မြန်လှုပ်ကြတယ်ဒီမှာတဲ့ဘုံကြီးတွေထောင်းလို့ခြေသေးတယ်ဟောငယုတ်သေးတွေကကြွလာပြီးတယ်ပြောင်းပြန်အထောင်းမှာငယုတ်သေးဘုံကြီးတွေသွားထောင်းတယ်အဲ့ဒါကငိုက်လို့ပေါ့နော်ဒါကြောင့်ငိုက်မမှတ်မိဘူးမငိုက်စေနဲ့နော်နောက်တော့じゃအခုယောဂီတို့ကိုဘုရားရေတနာမနေ့ကတောက်တော်ရေကတ်တဲ့အတွက်ကြောင့်ကောင်းကျိုးရတဲ့ဖြစ်လေမပြောဘူးလားပြောခဲ့တယ်အခုတကတို့ဘုရားနဲ့ပတ်သက်ပြောကြတော့အများကြီးကြံသေးတယ်ပေါ့တခုထပ်ပြောလိုက်အောင်မယ်အဲ့ဒါကဗုဒ္ဓရုပ်ဝါကိုဆွမ်းတော်ကတ်တဲ့အတွက်ကြောင့်မသိမီမှာဗိမာန်ပေါက်တဲ့ဒကမိုက်တယောက်အကြောင်းတချို့တချို့တော့ဘာသာရုံးရီလို့ရေဟိုတချို့တော့အဲ့အစ္စလမ်ဘာသာပေါ့အဲ့အစ္စလမ်ဘာသာကသူတို့ရဲ့ကိုရန်ကျမ်းထဲမှာယုတ်ထုကိုးကွယ်သောဘာသာဝင်မှန်သမျှငရဲသူကြမည်လို့ဒီလိုဟောတာ။ဒါကြောင့်သူတို့ကလေယုတ်ထုကိုးရမှာသိကြောက်တာ။အဆရာတို့ချင်းမှာဘာသာရေးလာဆိုနေတဲ့အစ္စလာမ်ဘာကြီးလည်းအဲ့ဒီတိုင်းပဲ။အမဆရာတို့ဒီကြောင့်လေးဆိုလို့လက်တာသူဗုဒ္ဓဘာသာဖြစ်သွားပါတယ်။ဒါကမှကြီးလို့စဉ်းစားကြည့်ပါဦးလို့။စေကောင်းစေတနာကောင်းတဲ့ကောင်းတဲ့အလုပ်လုပ်ရင်ကောင်းကျိုးပဲခံစားရမှာပါ။ဘာလို့ငရဲချရမှာတော့ဘုရားကိုရည်မှန်းပြီးတော့စွန့်လူတာကိုယ်တို့ပဲရအခုတုံးဖြစ်ပါဘူးလက်တွေပြောပြမယ်ဆိုဘုရားတရားကထုတ်ပါတယ်ဒီလိုအဲ့ဒီဒကမာကြီးကဒီဖြူးမြို့နယ်ပေါ့ဘကိုတန်းဖြူးမြို့နယ်မှာဝဲကြီးအောက်ခုံရွာဆိုတော့ရှိတယ်တောင်းနေဆရာတော်ဦးဇာကရတကားတော့ဆရာတော်ကြီးကယောဂအသေးအံဖြစ်ပြီးတော့အဲ့ရတယ်လဲတယ်ပေါ့အသက်ကြီးလို့ပါပဲပြန်တော့မှုမဲ့ယောဂမျိုးပေါ့ဆရာတို့တတိလေးသွားတာနှစ်ရက်သုံးရက်လောက်ကြာတယ်ဆိုပဲတတိလေးရေးပြီးတော့နတ်ပြည်ရဲ့နမိတ်တရဆရာတော်ကြီးစိတ်မလားထင်းနေယောဂီတို့ရဲ့အတုံးတော့ပြောရင်တော့နတ်ပြည်ရောက်သွားတယ်တို့ရောက်တော့တော့မဟုတ်ဘူးနတ်ပြည်အောင်လားထင်းသူကဆရာတော်ကြီးပြန်တော့ငွေလဲနတ်ပြည်ရောက်မှာမဟုတ်လို့ပေါ့သူရောက်မဲ့ဟာကိုလာမြင်ရတာအားအိမ်မှာဗိမာန်နေပရိသတ်နတ်သားနတ်သမီးတွေအများကြီးပေါ့အဲသူလည်းရှောက်ဝန်သာရဲ့ရှောက်ကြည့်ရင်းနဲ့တခုသောရွှေဘိမှန်ကြီးရှေ့မှာရောက်တော့ကြတော့အချွေရန်နတ်သားနတ်သမီးသာရှိတယ်တဲ့ဘိမှန်ပန်းရှင်နတ်သမီးနတ်သားမရှိဘူးယေစု
ပေးမှန်ပါချင်နေတာနဲ့တွင်မရှိဘူးပေါင်းတော့ပြောပြတယ်ဆရာတော်ကြီးရဲ့ပိုင်ရှင်နဲ့အချွေရံနဲ့ကွဲပြားတယ်တဲ့မတူဘူးတဲ့ဒါနဲ့အဲ့ဒီဆရာတော်ကြီးကအဲ့ဒီနမိတ်ပုံမြင်တဲ့အချိန်မှာပဲမေးတာဟေးမင်းတို့ပေးမှန်ကပိုင်ရှင်နေတာနဲ့တွင်မရှိဘူးလားဆိုတော့အချွေရံနေတာနဲ့တွင်ရဖြေတဲ့မရှိသေးဘူးဗျာတဲ့သူကမသေးသေးဘူးတဲ့အရှင်ပြတော့ဖြူးမြွနဲ့မှရှိတော့မယ်ဆရာတို့ရတာအံ့ဩသွားတယ်။ဘာကြောင့်လဲဆိုတော့လွန်ကတော့နေပေါင်း2500ကျော်ဗုဒ္ဓလက်ထက်ကလည်းဒီပုံစံမျိုးရှိခဲ့ဘူးတဲ့။ဒိဋ္ဌိယနိုင်ငံဗာဏတိပြည်ကနန္ဒီယသူကျွဲဟာဖယားနေတဲ့ကွာတန်ဃာတွေကိုကျောင်းတိကျောင်းဆောက်လှူတယ်ပေါ့။အဲရေးတဲ့ချလှူဒန်းပွဲလေးပြီးရောတဲ့။သူ့တော်မသေးသေးဘူးတာဝတ္ထတန်နဲ့ပြည်မှာသူနေဖို့ယေရနာဘိမင်းသွားပေါက်တယ်။အဲ့ဒါကိုရှင်မောကလန်ကနတ်ပြည်ကိုသွားရင်းနဲ့မှသွားတွေ့တာ။တို့လူရှင်မောကလန်ကြောင့်ဘုရားတက်ကဟေလိဘွားတော်မူတဲ့ဘုရားဘာသာအများကြီးဖြစ်တယ်။သူကဟိုနတ်ပြည်အကြောင်းတွေယူလာပြီးတော့မင်းဘာကြောင့်နတ်ပြည်ရောက်တယ်လဲမေးတာပေါ့နော်။ဘာကုသိုလ်ကြောင့်နတ်ပြည်ရောက်တယ်မင်းလေးစာပြောတယ်ကိုလေးစာပြော။ပြီးရင်လူမျိုးပြန်ဟောတာဘဇူဟာဘလို့ဒါနာပြုလို့ဘလို့သီလဆောက်လို့ဟောနတ်ပြည်ကြောင့်ဒီလိုဟောတာပေါ့။အဲဒီတော့နတ်ပြည်တက်ကြည့်တော့ဆောဆောဗိမာန်ကြီးတွေ့တယ်။အခုဖြူးမျိုးနဲ့ဥစ္စာကတာတွေ့တယ်လို့ပဲ။တွေ့တော့အချွေရံတွေပဲရှိတယ်လေ။ပါရှင်နာသားနဲ့တွေ့မရှိဘူး။အဲ့မှာကြောင့်မေးမြဆုံးလိုက်ကြည့်တော့အချွေရံတွေကနန္ဒီယသူကျွဲအတွက်ပေါက်တဲ့ဗိမာန်မှာတဲ့သူမသေးသေးပါဘူးဆိုမှအဲ့နတ်ပြည်ကနေသူလူပြည်ပြန်ဆင်းပြီးတော့ဒါနတော်ယောဂီတို့ရေဟိုဘုရားကိုအရှင်ရေမောကလန်သွားလျှောက်သေးတယ်ဝေဟေလေးတခုပေါ့ပုံစံလေးပေါ့မြတ်စွာဘုရားတဲ့အလုဒါနာပြုသူတော့မသေးသေးဘူးဗျာတဲ့အဲ့ဒီအလုဒါနာပြုသူမသေးသေးဘဲနဲ့သူ့အတွက်ဗိမာန်နဲ့နတ်ပြည်မှာပေါက်တယ်ဆိုတော့ရှင်းနေမှာသလားတဲ့ဘုရားရှင်မြင်မိသားလေရှိနေတာဗောတဲ့မောက်ကလန်နေကိုယ်တိုင်တာဝရိတာနတ်ပြည်မှာဉာဏ်တိယသူကျဲအတွက်ကျူပေါက်နေတဲ့ဘိမှန်ကိုမြင်ခဲ့တယ်မဟုတ်လားဆိုဟုတ်ပါတယ်ဗျာဒါပဲဘုရားတည်ပြီးသားအဲ့တော့ဆရာတော်ရဲ့တတိယတော့ဟာဒီတိုင်းမှာပဲလားအဲ့ဆိုရင်တဲ့ဆရာတော်ကြီးကအဲ့ဒီဘိမှန်ပိုင်ရှင်မကိုကျူပြီးတော့ဝန်သာရအောင်ငါသွားပြောပေးလို့မရဘူးလားဆိုတော့နတ်သားနတ်သမီးတွေကရပါတယ်ဗျာတဲ့အရှင်မြားလည်းပြန်တော်မူသေးပါဘူး။သွားပြောလိုက်ပါဆိုပြီးတော့လိမ့်ဆံပေးလိုက်တယ်။တော်ကလေးမှစမ်းမြန်ရက်ွက်ဖြူးမြို့နယ်ဘကိုးတိုင်းမြန်မာပြည်ပေါ့ဗျာ။ကျွန်တော်ပြန်တရိရလာ။ချက်ချင်းကောက်ရည်လိုက်။ပြီးတော့အရှာခိုင်းတွေ့တယ်။တွေ့တော့မှအဲဒီသူ့ရဲ့ကပ်ပြရတဲ့သွားရှာတာပေါ့တကားတွေက။လူသားတွေတွေ့တော့တော်ကြီးအဲ့လိုပဲဆရာတော်ကအမိန့်ရှိပါတယ်။ဆရာတော်ကိုယ်တိုင်အတော်ကြီးနေရမယ်။ဒါဝိဒေသနတ်ပြည်ကဗိမာန်ကြီးတွေ့လာတယ်။အဲ့တော့တော်ကြီးကမသိမိနတ်ပြည်မှာဗိမာန်ပေါက်လောက်ဘာကုသိုလ်တွေလှုပ်ထားတယ်လို့ဆရာတော်ကမေးခိုင်းလိုက်ပါတယ်။တော်ရည်ရိုးလေးဖြစ်ပါတယ်။တိတ်နဲ့တောင်းနဲ့တန်းနဲ့ချီပြီးတော့ကုသိုလ်မလုပ်ဘူးပါဘူးတဲ့ဒါပေမဲ့လို့ဟောဒီအိမ်မှာကိုယ်ပွေတဲ့သဘောထားယူပွားဆင်းလူလေးကိုတော့တက်တော်တင်ရှားပြလို့သဘောထားပြီးတော့အောင်စားနေသောကိုတော့နေစဉ်ကတ်လို့ပါတယ်။ဒါကြောင့်ဂျမအတွက်နတ်ပြည်မှာဗိမာန်ပေါက်တယ်ဆိုရင်ဒီယူပွားကိုတက်တော်တင်ရှားပြလို့သဘောထားပြီးတော့ဆုံးကတ်လူတဲ့ကောင်းကျိုးပဲဖြစ်ပါလိမ့်မယ်ကြည်စမ်းပြေတတ်တို့တက်တော်တင်ရှာဘုရားမို့သေးဘူးတက်တော်တင်ရှာဘုရားရည်မှန်းထုတတဲ့ဩဒိတစီတီဘုရားရုပ်ပေါ်ကိုဆုံးလို့နာပြေတတ်မယ်နတ်ပြည်မရောက်ဘူးလားပြေမှာကျိုးပေါက်ပါတယ်အဲ့ဒါဘုရားယေရနာကြီးကျေးဇူးပေါ့ဒုတိယကတရားယေရနာတဲ့ဘာယေရနာတဲ့ဒီနေ့ပြောခဲ့ပြီဇတုတုပါယေတုသံဝိတ္တတုကေတုသံအပဒမဏိကတ္တဝါဒါရတိဓမ္မောဆိုပြီးတော့ဝိတုကမှာဝိတုကတဲ့အပေလေးပါမကြအောင်ဆောင်တတ်လို့ဓမ္မဝိတုကတဲ့မကြအောင်ဆောင်တတ်လို့ဓမ္မအဲ့ဓမ္မကယူအပေလေးပါမကြအောင်လည်းဆောင်လိမ့်မယ်ဝိတုကတဲ့မကြအောင်လည်းဆောင်လိမ့်မယ်ပြီးတော့ဒါတကပြတခါပြည့်နေဒီတရားရည်တနာကဒီပိဆက်ကမှလည်းဘေးဆိုးအန္တရာယ်ဆိုးကကယ်တင်သေးတယ်။ဘယ်ရနေကယ်တင်နော်။ဒုတကာဓမ္မကြီးတော့ကြာဝူပြီးသားဗုဒ္ဓလက်ထက်ကဝိသလိပြီးမှာအနာရောဂါပိဆိုင်လူတွေသေးဘလူတွေကဝင်တအားသေးကြတော့မြို့ပြတ်မဲ့ကင်းဆိုင်တော့ဘယံမှုရှိတဲ့တန်ခါးတွေကြွပြီးတော့
ရတနာတို့ဘေးတော်ရုပ်ပေးတဲ့အခါမှာအားလုံးအန္တရာယ်ကင်းပြီးတော့ဘေးရှင်းမသွားဘူးလားအဲ့ဒါလုံခဲ့တဲ့နှစ်ပေါင်း1500ကျော်ကလုံခဲ့တဲ့နှစ်ပေါင်းဘယ်လောက်ကလဲအခုလုံခဲ့တဲ့15နှစ်ကအဲ့ဒီပုံစံမျိုးဖြစ်ခဲ့တယ်ပြောပြမယ်လေးစားလေးပါမှတ်ပေါ့ဧရာဝတီတိုင်းလာဘောတာမျိုးနဲ့ဇန်ကီရေချော်ရွာဘာရွာတဲ့ဇန်ကီရေချော်ရွာအဲ့ဒါခရိယံရွာပဲချက်ကြောင်းပဲရှိတယ်ဘုံကြောင်းမရှိပါဘူးအဲ့ရှိတရားကျော်တော့ရှိမယ်အဲ့မှာဥအောင်မောင်းတဲ့ကကြီးခုတိရှိတယ်သူတို့ကိုယ်နဲ့ဆရာတို့ပြောပြပါတယ်ခုတို့ကလောဘောဓဘာသာဖြစ်နေကြတယ်လို့အဲ့ဒီအယောက်တန်းရဲ့ကျွာနေသူတို့မှတ်လို့ခတ်တယ်သိလားဆိုတော့လက်ဘောတာတဲ့ကြားဘူးတယ်မို့လားကဲခေါ်ရတာရှာမလိုက်ဘူးလားလိုက်တယ်အဲ့မောစကားတဲ့ဘာမှစကားမဟုတ်ဘူးထမ်းမင်ရေကျော်လို့အဓိပ္ပာယ်ရတယ်ရမေးလာခဲ့တာကျုံမငေးတော့ပါအဲ့ဒါကျုံမွန်စကားတွေပဲဝါခင်မှလည်းအဲ့ဒါမွန်စကားပဲဒီမှာရင်မွန်နေရှိခဲ့တာနောက်တော့မြန်မာနဲ့ဆက်ဘွားပြည်သူတို့ရှုံးတော့ထွက်ပြေးနေအဲ့ဒီနေရာကနောက်တော့မွန်နေပြောက်မြန်မာတွေရောက်သွားတာလက်ဘုရားသာဘုန်းကြီးတွေပါလာပြောတယ်ကုသောနာကြီးတဲ့ရှင်များတို့မန်းလေးများတဲ့ရွှေတက်ခေါ်တိတ်ခေါ်လို့ကောင်းတာရွှေမန်းတယ်တော့ခေါ်ပြရတယ်ဘောလီမြန်လည်းမောရွှေမြန်နေတဲ့တပြိတော့လက်ဘုရားရွှေတက်ခေါ်တာတခုမှအဆင်ပြေဘူးတဲ့ရွှေလာမကောင်းမှုတဲ့ရွှေပို့ဆိုတော့ဘူတော်ဆိုးသွားတယ်တည်းလားဘယ်လိုဆိုးတယ်မြို့နာမယ်နော်အဲ့ဒါပြည့်တဲ့အတွက်အဲ့ဒီလူနာမယ်တခုမှမကောင်းပါဘူးကိုယောဂီတို့ဘုန်းကြီးတို့သွားလို့တဲ့ခါမှာလေနာခဲ့တဲ့ပါတဲ့ရွာနာမယ်ရုပ်ပြောင်းမသိလားပက်ပြဲရွာဟာကြည်ပါပဲလို့ပါပြဲမလဲမသိဟိုဘက်ကပါဟိုဘက်ကတဲ့ပါတဲ့ရေကမြင်းရွာတဲ့ရေတောင်ကမြင်းတော့လူတော့ပဲလူကပဲဆိုးတော့မှာဝယ်ပြောတော့မှာဟိုဘက်ကတော့နောက်ပြန်ထိုးရွာတဲ့ဟိုနာကဇုံထိုးရွာမေးလေဆိုးလေဒီဘက်ကောင်ဟာဆိုအဝါပြေတယ်သွားပြန်တော်တော်ဆိုးတဲ့ရွာနာမယ်နော်နောက်ဟိုနှက်လေးကဟိုနှက်လေးကမတ်ပူကာယာရွာတဲ့ဘာလို့မတ်ပူကာယာဖြစ်ရတာတော့လို့ဆိုတော့ဆရာတော်တဲ့တမိုင်းကျောင်းနဲ့ပါတယ်ပြောစမ်းမအောင်ဆိုတော့ဟို1950ကျော်လောက်ကရောင်းစုံတပုံခင်မာတဲ့မတ်ပူဆိုတဲ့အမျိုးသမီးကိုတပုံနေရတက်ပြီးတော့မြေထဲမျောချလိုက်တယ်တဲ့နောက်အဲ့ဒီမတ်ပူအလောင်းကြီးကပုတ်ပြီးတော့ရေပေါ်မှာကာယာကြီးပေါ်လာတယ်တဲ့အဲ့ဒီမတ်ပူအလောင်းกายาบ่อได้เนี่ยยัวดิโลมัพปูกายายัวตะบี้ยอเปียเนาะแล้วไอ้เนี่ยโซดาตุยปูดีเนี่ยอันน่ะก็တော့เป้งမျိုးเนี่ยมาลินมะโลยัวတဲ့တကယ်ရှိတယ်တိလားเนี่ยยัวတော့มาลินมะโลជីเนี่ยลินมะโลလေးတယ်တိလားဟုတ်ရင်စဉ်းစားတယ်ပေါ့อ๋อลินมะโลဆိုတော့ဒီပါသူတွေအေးတော်မပြူဦးနေမှာပေါ့ဘယ်ပူတော်ဆိုးတယ်တိလားအဲ့ဒီตาဘောဆံมาလျှောက်လို့တိတာไอ้ดอดามาဆရာတော့ဆာပါပြည့်တယ်သူကတော့ဇာကဆက်လို့လျှောက်တာပါတို့သူကြောက်တာမှတ်တာတွေအများကြီးပါပါတယ်နောက်ဘုန်းကြီးတည်တဲ့ဆောင်းလေးရေးအောင်မယ်ဟိုအနောက်တိုင်းသားဟိုဂျာမန်တွေမြေတာကရုဏာကြီးပုံလေးပေါ့နော်အဲ့ဒီဟိုရခိုင်ပြည်နယ်တွေကရောအဲ့ကလေးတွေကရောမွေးတွေကသူ့ပါဇက်က၅ပါဇက်ကြီးလို့ပါလာဟိုကွဲနေတာတို့ဒီပါဇက်ကတောက်ချောက်ကြီးပေါ့နော်ဟိုနှာခေါင်းဟိုဘက်ကြီးကွဲနေတာဒီနဖူးနှမ်းတွေပေါ့ဟပ်ဘက်ကြီးမသိ၅ကြီးလို့ပဲမှန်ကြီးက၅ဘဝတည်းလူပြုတ်ပုံရပါတယ်ဒီမှာဘယ်လုံးမှမခွဲနိုင်ဘူးအဲ့ဒါဂျာမန်ကဒေါက်တာလင်မြန်းတယောက်ရောက်လာပြီးတော့သူတို့ဂျာမန်တိကိုခေါ်တော့ခွဲပြီးတော့ကောင်းအောင်ရတယ်အဲ့ဒါဟိုမှာလေခါတဲ့တိုက်နယ်ကနေသူမွေးစားတယ်လို့သိချထားတာမောင်မင်းကြီးသားကရုပ်တို့ငါပြည့်ရမစားရလို့တဲ့မြန်မာပြည်ပြန်လာပါတယ်တကယ်ပြန်မသွားတော့ဘူးအဲ့လောက်မတက်ဒါကြောင့်ဘယ်လိုအဲ့မှာအိုက်ဆန်ဒေါက်တာမှာပြောတယ်ဆရာတော်တဲ့ဒီပြည်တို့ဟူတဲ့ဘိမ့်မြုံမှာကလေးမွေးပြီးရင်တဲ့လင်းမလို့ရွာကြီးပဲတဲ့ဟုတ်ပြန်ဟုတ်ကလားဒီမှာဟုတ်တာပေါ့ဗျာဒါမွေးတာမှတဲ့တယ်လို့ကလင်မလို့ရောင်ကောင်မလေးတော့မွေးပေးလိုက်ရတယ်တဲ့အဲ့ဒါအမွာဘူးမွေးတယ်တဲ့ဒီကောင်မလေးကပြီးရတယ်ဟိုမှာအရင်တော့က14ရောင်မွေးပေးစားတယ်အခုနောက်16ရောင်ပေါ့နော်စဉ်းစားတယ်အော်လင်မလို့16ရောင်မွေးတာလို့လင်မြတ်လုံးအရောက်160မွေးပါဟုတ်လားဒါကြပါစို့နောက်ဟာဘူဆိုးတယ်ဘောလမြန်ကျုံအောင်ပြည့်တဲ့တို့ရင်ဖာတတ်ရွာတဲ့ရစ်ဆက်တာနော်ရွာနာမယ်မြန်မိတဲ့ကျုပ်ကလည်းဘာလို့အဲ့ရွယ်မဲ့ရတာလီလိုနာမမဲ့ရတာတို့လို့မဟုတ်ဘူးဆရာတော်တဲ့တမိုင်းเจ้าနဲ့မဲ့တာပါအဲ့လိုလာမယ်တမိုင်းเจ้าကပြောစမ်းမအောင်ဗျာဆိုတော့ဒီလိုဗျာတဲ့အရင်တော့ဒီမှာရွာမရှိဘူးတဲ့နောက်တော့ဥဖာဆိုတဲ့အမျိုးသားကြီးကဒီမှာအိမ်စဆောက်တယ်ဇလန်းအစဥဖာကပေါ့နော်နောက်တော့ကအိမ်နေတိုးတော့ရွာကြီးဖြစ်သွားတယ်ရွာနာမည်မတက်သေးဘူးနောက်ဥဖာကစီးပွားတဲ့တိုက်ကြီးဆောက်တော့မှမြန်မာတွေလွယ်ကူနာမည်တက်တယ်ပေါ့ဥဖာတက်ရွာပေါ့ဒီတော့တော့ဦးလေးပါလို့တော်သေးတာပေါ့ကာလာရွှေလေးရောက်တော့ဦးပြောက်ပြီးတော့ဖာတက်ရွာဖြစ်သွားပါတယ်တဲ့
ဖယားဖယားလို့ဒီရောင်မှာငါလူမဖြစ်တာကံကောင်းတယ်လို့ဒီရောင်မှာတော့မွေးရင်တော့မွေးလို့ရှိရင်တမျိုးနာမည်ကြည့်လိုက်မသိလားဘာတိုက်ဆရာတော်သုံးလားတော်ပါသေးရဲ့နော်အခုတော့မန်းလေးမှာမွေးတာပဲမွေးဘူးအခုဇန်ကြီးကျော်ကြောင့်နားထောင်ရောက်ပြီဇန်ကြီးကျော်ရွာအဲလုံးကတဲ့15ရက်ကျော်ပါပြီအဲရွာဟာလေအိန္ဒိယနိုင်ငံဝေဒာလိပြည်ကဲသို့ပဲဝမ်းလျှောတဲ့ယောဂဗီဆိုက်ပါတယ်အဲ့ဒါကိုရောဂန္ဓရကတ်လို့ခေါ်တယ်ဘာကတ်တယ်တော့ရောဂန္ဓရကမောဟတက်တယ်များလို့စိတ်ကိုလွတ်ထားကြလို့အဲ့ဒီဝမ်းလျှောပြီးတော့တေးကြတာပေါ့ကာလဝမ်းယောဂကြီးဘာဆေးမှမနိုင်တော့ဘူးဘယ်လောက်သေးလဲဆိုလို့ချင်းအဲ့ဥပ္ပါမုန်းကြီးကိုယ်တိုင်ပြောပြတာဥပ္ပါမုန်းကြီးကဆရာတော်တရားစကားလာဝင်ဘူးတဲ့အဲ့ဒါဆရာတော်ကြီးတဲ့အဲ့ဒါဟိုလူသေးတယ်မို့ဟိုလားတင်းချိုင်းမှာသွားမြုပ်ဟိုမှာမြုပ်ပြီးသူနောက်ကတယောက်ထပ်သေးနေပြန်အဲ့တော့လူ၁၀ယောက်၁၅ယောက်လည်းဆက်တိုက်သေးရော၆ချားကုန်ရတယ်အဲ့ကျမှသူတို့အားဖို့တဲ့ဓမ္မဆရာကလည်းသူ့ဝမ်းယောဂကုမှဆိုလို့တဲ့အဲ့ဒါရာဂုံတက်ပြေးသွားအောင်သူတို့အားကိုမဲ့သွားကြတယ်အဲ့ဥမောင်ပြောဆရာတော်ဒီတိုင်းဆိုရွရွရပြက်မှာတချို့လည်းတရားရွာပြောင်းပြေးသွားကြတယ်ဒီမှာမနေရတော့ငါတို့နှစ်ပေါင်းများစွာဒီတိုင်းရွာပြက်မခံနိုင်ဘူးအဲ့တော့ငါတို့ဘာသာနည်းနဲ့ဤအန္တရာယ်ကိုတားဆီးလို့မရရင်ဗုဒ္ဓဘာသာနည်းနဲ့တားဆီးမယ်ဆိုပြီးတော့သူတို့ရွာနဲ့မလန်မကန်မှရှိတဲ့ကနဆူကျောင်းရွာကိုသွားပြီကနသူကျောင်းဆရာတော်ကြီးကိုသူတို့ရတာတောင်းမှန်လျှောက်ထားတာဒီလိုများဗုဒ္ဓဘာသာဘုရားတို့မှာဘုရားဒီလိုတို့အန္တရာယ်ဝေအန္တရာယ်ပြေကင်းဝေးအောင်လဲစောင့်ကြောက်ပါဘုရားဆိုလို့တဲ့ဆရာတော်ကြီးကလဲရောရွာဆရာတော်နဲ့တကွာတန်ခါတော်ပါ50ကျော်လောက်လွတ်ပြီးတော့လေပရိတ်တီကိုပဋ္ဌာန်းတီကိုမယားတော်အပေါင်းကျုပ်ပေးတာခုနှစ်ခုနှစ်အဲ့ဒီမှာမှာပဲအန္တရာယ်ကင်းဘေးတွေရှင်းပြီးတော့ဝါချောယောဂါကြီးပျောက်သွားပါတယ်တရားလုံးလည်းဗုဒ္ဓဘာသာဖြစ်သွားတယ်အဲ့ဒါတရားတော်ရဲ့အစွမ်းပေါ့ဘာအစွမ်းလို့တရားတော်ရဲ့အစွမ်းနောက်တော့ယောဂီအဲ့တရားတော်ကအပယ်မကြအောင်ကယ်တယ်လို့မပါဘူးလားပါပါလက်တွေ့ပြောအောင်ဗုဒ္ဓလက်ထက်ကဒါဓမ္မပဒမှာလာပါတယ်ရာဇဂိုပြည်မှာတန်ဗဓာတိကဆိုတဲ့လူတန်သမိုင်းတယောက်ရှိတယ်လူမကြီးတယောက်ပေါ့ဗျာမဟုတ်တာအကုန်လုတ်တာပေါ့ဟုတ်တာကုသိုလ်လို့တခုမှမလုပ်ဘူးအဲ့လိုနေတဲ့သူကယောဂီတို့ကြီးတယောက်တည်းမရတာတည်းအပေါင်းဖော်နဲ့မရရင်ပိုကောင်းမယ်ဆိုပြီးတော့လေဓမ္မအဖွဲတဲ့ဝင်သွားတယ်ဗျာဒါတော့ပိုဆိုးတော့တာပေါ့ဗျာဟိုခွေးတက်တဲ့ယောဂီတို့ကကန်တက်တဲ့မြင်းကိုဂျိုးတက်ပြီးသူပိုဆိုးသွားတာပေါ့နောက်တော့သူတို့ဆိုလို့မကဆိုတော့တော့ယောဂီတို့အရာဗိမိတ္တရာမင်းကြီးရဲ့စစ်တက်ကဖမ်းလိုက်တော့မိသွားအောင်မိတော့စစ်စစ်ပြီးတော့သူတို့အယောက်900လောက်ကိုသေးတန်ချလိုက်တယ်ဗာတန်ချတော့တက်ခမ်းလိုက်တာတက်မယ်ဆိုတုတ်တန်ကိုခေါ်လာရောအဲအခက်အခဲတွေ့တာကတုတ်တန်မှာဒီလူယောက်900ကိုခေါင်းပြတ်တက်မယ်အာနာသာမရှိဘူးဘယ်လိုလုပ်မလဲဆိုတော့ခေါင်းဆောင်ပုံမှုကအကျံပေါ်လာတယ်ပေါ့ဟေးဓမ္မကောင်းဆောင်မင်းကိုအာနာသာယာတုပေးမယ်သေပြီးကလည်းလွတ်မယ်မင်းဟောဒီမင်းရဲ့အဖွဲ့သား499ယောက်ကောင်းတယ်မင်းဖြတ်တတ်ပေးပါဟိုကောင်ကမတတ်နိုင်ဘူးတဲ့လို့မိုက်တာမိုက်တာသစ္စာရှိကိုချင်းချင်းတတ်ပေးမှလွတ်မှဆိုတော့မလွတ်ချင်နေပါစေအသေးခံမတတ်ဘူးတဲ့ဒါနဲ့သူတို့ရဲ့အဖွဲသားဟောင်း499ယောက်တယောက်စီမေးလာတာဘယ်သူမှအချင်းချင်းပြန်မတတ်ဘူးနောက်ဆုံးမှဖောက်ဝင်ဖြစ်တဲ့တမ္မာဓာတိကလူယုံမှရတော့တတ်မယ်ပေးငါဓာပေးတခါတဲ့ဓာကြီးယူတဲ့ပြီးတော့အဲ့ဒီသူ့ရဲ့ဓမ္မအဖွဲကို499ယောက်ခေါင်းကိုလေးစိတ္တမုံတင်းနေပြောပြီးတော့ငါးခေါင်းခုတ်ခုတ်ပြစ်တယ်သူ့ခန္ဓာကိုသူ့တို့ကိုရွှဲလို့499အကုန်သေးသွားတယ်အဲ့ဒီနေ့တရက်ထဲမှာပဲအရက်၄မိနစ်တာကနောက်ထပ်ဓမ္မအဖွဲ900ထပ်ပြီနောက်တော့အယောက်2000မိတာပေါ့ဥပရိယဆီဆိုတော့သေတံပဲချခံအဲ့ဒီယောက်2000လည်းပဲသူပဲတက်ပြစ်တာအဲ့တော့တန်ဘာဓာတိကဒီတရရဲ့ထဲနဲ့လူအသက်ပေါင်းဘယ်လောက်တက်လဲ2499ယောက်အောက်တို့မကြည့်ဘူးလားကြည့်တယ်တင်းအပေမကြတင်ဘူးလားကြတဲ့နဲ့တူတူမကြဘူးတရားကဲသွားလို့ဘာကဲသွားတရားကဲသွားနားထောင်
ဘယ်လိုသူပဲလူတွေတက်ပြီးရင်ရာသုဒ္ဓတွေတက်ပြီးရင်နှစ်ပေါင်း50နီးပါးပေါ့ရတုဒ္ဓ80နီးပါးလောက်ကြတော့အဲ့ဒီရာသုဒ္ဓတွေရဲ့လေပင်ကိုဓာတ်နဲ့ခုတ်တဲ့အခါမှာတစ်ချက်တည်းနဲ့မပြတ်တော့ဘူးအိုသွားပြီလေဗျာ3လေးချက်ခုတ်မှပြတ်တယ်အဲ့တော့အထက်ကလည်းသိတော့ဒီလူကြီးအာနာဒယာရုနဲ့မတန်တော့ဘူးပင်စင်ပေးလိုက်တော့အဲ့ဒါနဲ့သူကိုလာက4 5 6လောက်သာပြောပေးပြီးတော့အလုတ်ကထုတ်လိုက်တယ်ပေါ့ဗျာအနာပေးလိုက်တယ်ပေါ့ယောဂီတို့ရေအဲ့ဒီအနာပေးတဲ့ရဲ့ဟာသူသိမဲ့ရဲ့ဘာရဲ့တဲ့ဆိုသူမသိဘူးနော်ဒီခေတ်နိုင်နေပြောရင်နေခင်းနိုင်ပြန်နှစ်ချက်လောက်သူသိရမှာသူတော့မသိဘူးအဲ့ဒီညနာကြီးပေးရတဲ့ငွေတွေကိုသူကြည့်ပြီးတော့လူဖြစ်တာကောင်းကောင်းကြီးကောင်းကောင်းစားဖို့ပဲငါကောင်းကောင်းမစားတာကြားပြီဒီတော့အသားကောင်းငါးကောင်းနေဟဲ့ကွာမြန်မာချက်ပြီးတော့ငါထမင်းစားမယ်ဒီစားပေးတဲ့တို့ဟာလားကိုယ်တိုင်ဟိုလိုအသားတွေငါဒီတိချသွားဝယ်ကိုယ်တိုင်ထုတ်ခုတ်ဒီကိုယ်တိုင်ချဲရုပ်ချူတလုံးလုံးနဲ့စားခြင်းလို့တခဏတာရှားပေါ်တင်နေရှားပေါ်တင်ရမှရတာလीအချိန်နေပေးလိုက်ရတာလို့ရို့ရေကုသိုလ်လို့ကိုဦးဆောင်မပေးပဲနဲ့အစာဦးစားပေးတယ်ဆိုတော့ဒီလူကြီးကမမိုက်မဲဘူးလားမိုက်မဲတယ်တဲ့ယောဂီတို့အဲ့ဒီအာနာတ္တိမိုက်မဲတယ်လို့တဲ့ယောဂီတို့ပုထုဇဉ်အများစုလည်းမိုက်မဲကြပါတယ်ကုသိုလ်ကိုကြတော့တမန်ကရှန်ကနေရာမှာထားပြီးတော့အာယုံ၅ပါးကာမောတရားခံစားဖို့ဒီကံရထားတာမှားနေပါတယ်တယ်လို့သတိပြုကြအဲ့သူဟင်းနေချက်ပေါ့ဗျာတို့ကြက်ခံနေကြတော့ကြက်လက်ကြက်ပြီးပါလေဟင်းဟင်းနေမှာတော့ပြင်ပေါ့အဲ့ဒါပြည့်တယ်များစားကန်နေကြမှာလက်ဆိတ်ပြီးတော့စားကန်နေကြမှာအရှင်သာရိပုတ္တရာမထေရမြတ်ကြီးသူ့အိမ်ရှိမှာဆွမ်းလာရက်တဲ့အရှင်သာရိပုတ္တရာမြတ်စွာဘုရားပြီးရင်ပညာဉာဏ်ကြီးဆုံးလေတကယ်တော့ပြည့်တတ်သူဒီမထေရမြတ်ကြီးကိုဝတ်တဲ့ဘယင်မင်းကြီးမင်းသားအများကြီးသို့တော့မင်းကြီးမင်းသားတွေမရက်ဖက်နဲ့တင်းကျိုင်းထဲမှာနေတဲ့ဒီတမ္မတတိကလူမကြီးရှေ့မှာလာပြီးတော့ဆုံးရတယ်ဆိုတာမထေရအတွက်မဟုတ်ဘူးတဲ့လူမရဲ့အတွက်ဘုသူ့အတွက်တော့အဲ့လူဒီအဲ့လူအပေကြမှာဆိုလို့ငရဲကြမှာဆိုလို့ငရဲမကြစေခြင်းလို့ကဲခြင်းလို့မို့တော်ထင်မဲ့လည်းမြင်ရောအာနန္ဒာကြီးဆုံးဆက်မစားနိုင်ဘူးသူစဉ်းစားနေတာကြည့်ပြီးတော့ဟောငါ့ဘဝတော်တော်ဆိုးတယ်တဲ့ငါတိတိတက်ခြင်းကစပြီးတော့ဒါနသီလဘာဝနာဘာကုသမှမလုပ်ခဲ့ဘူးလူလည်းမလုပ်ခဲ့ဘူးကိုကြီးနေလည်းမဆောင်သေးဘူးဘာဝနာဝါခဲ့ငါတတော်ဖြစ်ဆိုးတာပဲဟိုတော်ကြည်စံအလူခံမြင့်မြတ်တဲ့အလူခံလည်းတွေ့နေပြီငါမှလှူဝတ်ဝတ္ထုလည်းရှိနေပြီဒီချင်းတော့ငါလှူသေးနေအမကကြောင့်မထင်မြတ်ဘူးပင့်တို့နေကြတော့ခါတဲ့အတာနေရာတိုင်းကင်းပေးပြီးတော့လေသူ့ရဲ့ဆုံးနေဟင်းနေအကုန်လှူတာမထင်မြတ်ကဖုံးပေးတယ်အိမ်မှာတည်းနောက်ပြီးတော့သူ့လည်းရုပ်တခါတဲ့ပြန်ဖုံးပေးခံစားခံပြီးတော့သူ့ဘိုက်ဝါတဲ့ကျွန်မမြေထမြကတရားဟောပေးလိုက်တယ်။ဘာဟောပေးလိုက်တယ်။တရားဟောပေးတယ်။တစ္ဆာလေးပါတရားဝိပဿနာတရားဟောပေးလိုက်တယ်။ဒုက္ခမညေရတရားတော့တာတိတ်အရှိဖြစ်ရင်မတူပါဘူး။နေသုံးဆိုင်ဟောတာဆိုတော့တဏှာရဲ့နိုင်ဝတ်ရှိမှာပါပဲ။ဟူယုတ်တနာတဲ့တရားမျိုးဝိပဿနာတရားမျိုးပေါ့။စားတော့ပြပါတယ်။သောတာပတ္တိမဂ္ဂတာဩဒါတော်အနုလောမေကညာနံ။သောတာပတ္တိမတ်တော်မရပါဘူး။အဲ့ဒီမဲ့ရှိကအန္တုလောမညာလောက်ရပါတယ်ဝိပဿနာညာလောက်ပေါ့ဗျာအဲ့မှာကြောင့်မထေမြဲလဲပြန်ကြွသူလဲလိုက်ပို့ရှာပါတယ်လိုက်ပို့အပြန်မှာပဲလက်ခုလက်ကြတော့ဘလူးတကောင်ဝင်စီးနေတဲ့နွားမကဝင်ခွေ့လိုက်တာလမ်းမှာတင်ပေးရှာပါတယ်သို့တော်ပြည့်တတ်တို့ရေဘေကံလေးမှာနာကြရခဲ့တဲ့ဝိပဿနာတရားကုသိုလ်ကြောင့်တဲ့လူသားနဲ့ဆိုရင်နှစ်ပေါင်း58ဂရေနှစ်6တန်းအသက်ရှိတဲ့တူတိတာနတ်ဘုံရောက်တယ်။ဘယ်နတ်ဘုံရောက်သွားလဲ။ကြည်စမ်းပြည့်တတ်တို့တကယ်တော့ဒီအာနာသဟာနှစ်ပေါင်း50သူများအသက်တည်းနေတဲ့မတက်ဘူးလား။တက်တယ်။အဲ့ဒါတောင်းမှတခဏဒါနာတဲ့တရားလေးကသူ့အဘယ်တကားပြိမ်မပေးဘူးလား။ပြေးပေးပါတယ်။အဲ့ဒါယောဂီတို့လိုယောဂီတို့မှသူတို့ယောဂီတို့မှသူတို့အပြစ်ဘာမှမရှိဘူး။အာဟုတ္တကြီးမှမရှိဘူး။ဒါကြောင့်ဒီယောဂီတွေသားယောဂီတို့ဟုတ်လား
တရားတော်ကိုသေချာနာယူကျင့်ကြံပွားများဆိုရင်သူ့ထဲဘောပဲတကမှာမပိနိုင်ဘူးလားအဲ့လိုသိစေချင်တယ်တရားတော်အစွမ်းတတိယကသံဃာယတနာတဲ့ဘာယတနာတဲ့ဒီသံဃာယတို့ပြည့်တဲ့ကိုယ်ကိုစိတ်ကနေကြတယ်လေအဲ့ဒီသံဃာယနဲ့စိတ်ကကိုတော့ဘာဒီမဲ့အကျိုးရှိလဲဗျာတဲ့လက်တွေ့ပြောကြရအောင်ပထမတစ်ခုကဘယ်မှာလဲဆိုလို့ချင်းအဲ့လိုယူအဒီတောင်ကိုပဲပေါ့ဘကိုးရုံမှနေတောင်ကိုမြို့နဲ့ဘကိုးရုံမှနေမှာဆယ်ရင်စုရွာဆိုတာရှိတယ်ဟိုဘက်ကချင်းခင်ရွာတဲ့နှစ်ရွာပေါ့ချင်းခင်ရွာကဗုဒ္ဓဘာသာရွာပေါ့အဲဆယ်သူရွာကတော့ကရင်နေနကုဘွယ်တဲ့ကရင်နေခရိယံကရင်ဒါတွေပဲရှိတခါတော့ပြည်တံမြာကြီးအဲဒေါသမှာစိန်ကြီးဖရာဆိုတာရှိတယ်ဒီပြည်ရနှစ်ပေါင်းတော့30 40လောက်ကြာပါပြီအဲစိန်ကြီးဖရာကတပင်ရွှေတီးတည်ခဲ့တာဘယ်သူတည်တာတော့အဲချိန်တုန်းကတော့ပြုမယ်လူမရှိတော့လဲပြစည်းနေတယ်ပေါ့ဗျာတပင်းနဲ့ပေါ့တော်ထားတယ်အဲ့ဒီဘုရားနေရတော်တယ်မှာယဟန်တော်တပါလို့တဲချောင်းလေးအဲ့ဒါဆောက်ပြီးတော့ဒါသတင်းသုံးနေတာတပါတဲချောင်းသေးသေးလေးပေါ့ညှိုးစရာပေါ့တခါတော့ပြည်တယ်အဲ့ဒီတဲချောင်းလေးကပြိုကျပြစည်းတော့မယဟန်တော်ယောဂီတို့ဟိုတခါတော့မှအလက်လေးလူမှရတာဟိုကိုယ်တန်စည်းဝါချာတော့မရှိပဲနဲ့လူလက်လို့ရှိရင်နေလူလက်လို့မရှိရင်သိပ်ပြောင်းနေရတာဒါထုံးစံပဲအဲ့မှာဥမောင်ကြီးဆိုတဲ့ချင်းခင်ရွာတကကြီးကဗုဒ္ဓဘာသာဆိုတော့သူကလိုတာလူချင်းနေဒါနဲ့မတိမြတ်ကိုပြောတယ်အရှင်ဘုရားတပည့်တော်အရှင်ဘုရားအကြောင်းလေးကိုပြုတ်ပြင်လူသားတွေကိုခွင့်ပြုပါဗျာဆိုမတိမြတ်ကစိတ်စိတ်နေချင်းပြင်ခွင့်ပြုတယ်ပေါ့ဗျာအဲ့မှာတင်သူကနောက်ရကြတော့အဲ့တဲတလုံးစားသူ့ဘာသူခါတဲ့အဲ့လိုပေါ့အခင်းအမိုးအကာတိုင်အကုန်ယူရပြီးတော့လာဆောက်တယ်တရရနဲ့အပြီးပေါ့ဗျာဟိုတပားနေရောတိတိလေးကိုဖြည့်ကျင်တော့ပြည့်တံများကြီးဒီတဲဆောက်တဲ့ခါမှာအခင်းပေါ့နော်အခင်းကဝါးတလုံးလိုနေတယ်ဝါး6လုံးလိုနေသူအတွက်နဲ့နဲ့မှားသွားတာဒါနဲ့သူ့ချင်းခင်ရွာကလည်းဒီစိန်ကြီးဘုရားကလည်းဝေးတယ်မမီတော့ဒီညသူအပြီးမဆောင်နိုင်ရင်မထေမြတ်ကလည်းပဲဒီညမြေကြီးပေါ်ကျင်းဆက်ရတော့မှာ။ဒါနဲ့သူချင်းခင်ရွာတော့ဒီเจ้าနဲ့တော့သူသွားပြီးတော့စောတီလာဆိုတော့ကရင်ကြီးကိုအကူကြီးတောင်းတယ်။ဟောဒီကခရီးရန်ပါတာဗုဒ္ဓဘာသာမဟုတ်ပါဘူး။ဒါပေမဲ့သဘောကောင်းတယ်။သဘောထားပြည့်တယ်။စောတီလာအဲ့လိုလိုပဲကျွန်တော်ဘုန်းကြီးလေးပေါ့ကိုကြောင်းဆောတာဗျာ။ဝါးချော်လုံးလိုနေတယ်အဲ့ဒါခင်ဗျာ။ဝါးချော်လုံးလှူပါလားကုသိုလ်ရပါတယ်။ယောကုသိုလ်ဆိုတော့ဟောဘာသာချမသိဘူးလေခင်ကြီးက။ဟေးကောင်းတဲ့ကုသိုလ်ဆိုတာစားနဲ့တို့စားလို့ရလားတဲ့ဟောလေပေါ်တယ်မှာမကြဘူးလေမဟုတ်ဘူးကုသိုလ်ဆိုတာဒီလိုခင်ဗျားကပါဌိကဟောလာငါပြောသေးတယ်မဟုတ်လားစိုက်တယ်ငါပြောမှစိုက်တယ်ဟေးကုသိုလ်ဆိုတာခင်ဗျားငါပြောသေးတယ်ပိုသေးတယ်ဆိုတော့တကယ်ကြီးသဘောကျတော့အေးလှူမယ်ဟောလာခါရောလိုက်သူကလိုက်လာတာခါတော့ဝိုင်းလှုပ်တော့ဝါချုံလုံးလှူပြီးတော့ပြီးသွားတယ်ပေါ့လေပြီးတော့မထေမြဲလဲသတင်းသုံးအဆင်ပြေသွားတာပေါ့အဲ့လိုနေပဲတရက်တော့အဲ့ဒီဝါတွင်းကြီးပေါ့လေမိုးကောင်းတဲ့အချိန်မှာသောတိလာစိုက်တဲ့ငါပြောပါနေတာတောင်ဆောင်မှာအဲ့ဒါပြီးတော့ငါပြောကန်ဒီကိုခိုင်ချိုင်းချိုင်းချိုင်းနဲ့ခုတ်ချိုင်းရင်းနဲ့ရစ်များစွာမိုးရွာထားတော့တောင်ပြိုကြတာသောတိလာကြီးပါသွားတယ်ဗျာရေကြီးတွေအကုန်ဖုံးသွားတယ်အဲ့တော့ရုပ်တော့မနှဲပြန်ပေါ်တော့ပေါ့ပြန်ဖော်လို့ရတော့အလုံးကသေပြီပေါ့တကယ်တော့သူမသေဘူးမျောသွားတာသေးတဲ့ပုံစံနဲ့ဖြစ်သွားတာအားလုံးအသေးပြီဆိုတခါကျတော့ဒါသူအခေါင်းနဲ့ထဲ့ခံနေပြီသူလည်းတုံးရတိတိတန်နေမရတော့ဘူးလေမလုံးမချက်ကြီးဘူးအလက်မချပါတော့ကြိုးကတုတ်ပြီးပြီတည်းလားအဲ့ရှင်မပြေတဲ့တို့ကြီးစောရီလာရတာအဲ့ရာနိုးသူလိုပဲခါတယ်ဟာငါ့ကိုဘာလို့ကျွတ်လဲပြီးပေးချာတော့ခါတယ်ထလာတာသူဖဲရတဲ့ကောင်တွေတော့တည်းဆိုထပြေးချာတယ်တည်းလားကြောက်တာနော်
ထောက်ကြမှာစိုးလိုက်မသိမသိတော့ခါတဲ့လက်ဒီပါကျူးရချိပေးပြီးတော့တို့အဲ့ရောများတော့ရောအဲ့လိုဒီငရဲတွေပါတို့ကနေပြီးတော့ငရဲနေပြီတဲ့မြန်တဲ့ပုံကိုယ်တွေကချွေးတွေပါထွက်တယ်ကြောက်နေတတ်တယ်သူလည်းကြောက်နေတာကိုချွေးတွေပါပြန်ပြီးတော့ဟေးကောင်းနေတဲ့သူကမေးရတာကိုစိုးလိုက်ဘလို့ဖြစ်တာလဲခင်ဗျာဘယ်ကနေဘလို့ရောက်လာတယ်အကုန်မေးတော့ငါ့ဟိုဒါတွေနောက်မှမေးတယ်လောလောဆယ်စိန်ကြီးဖះကတော့ကြောင်းဆက်လို့ရှိငါ့ကိုခေါ်သွားကြတဲ့ငါဘောဓမာတဲ့ဝင်တော့မလို့တဲ့ဒါနဲ့ခေါ်သွားကြတယ်ပေါ့ခိုးကြတော့ဇာတော်ထံမှာတရဏဂုံသုံးမှာစောက်ဒီဘောဓမာတာဝင်ပြီးသွားတော့မှဒီပုဂ္ဂိုလ်ကယူသူတိကျနေတယ်မေးတာဆရာတော်ကိုဇာတော်ဘုရားတဲ့တပိတော်တတိလေး3ရက်အတွင်းမှာငရဲနေပိတ်တွေမြင်ရတယ်အရှင်ကပြောငရဲရောက်တယ်ပေါ့ဗျာအဲ့ဒီမှာဘုရားတဲ့တပိတော်လည်းရောက်တပိတော်ကိုအဲ့ဒီသူတတိလေးကနေသူ့ကိုခါတယ်အဲ့ဒီကတော့မြောင်ကြိုက်ထားတဲ့အရက်ရှိရှိပေါ့ဆေဘ15ပြည်တော်ရှိတဲ့လူယောက်ျားရဲ့နှစ်ယောက်ကဂျိုင်းတဲ့ဘက်စီကမားတက်ပြီးတော့မြေကြီးရောက်တဲ့ဆင်းသွားတယ်မယုတ်တာငရဲကြတော့ငရဲလို့မသိဘူးဟိုကြတော့တဲ့လူဘွားဝါကြီးတယောက်ကသူ့ကိုမေးတယ်တဲ့မားရုံရမမင်းသူ့လူဘွားကကုသိုလ်တွေပြုမပြုသိအောင်မေးတာသူ့ရုပ်တို့ဘာသာချက်လည်းပြည့်သူတို့ချာကုသိုလ်လည်းမရှိတော့တယ်ဘာကုသိုလ်မှအမှတ်မရဘူးလေအဲဘလို့မှကုသိုလ်အမှတ်မရတော့မှအဲ့ဒါယမမေးရမတတ်နိုင်တော့မကင်နိုင်တော့ဘူးပေါ့အဲ့ဒီကြမှာစောစောကငရေသားရဲ့နှစ်ယောက်ကသောတိလဘုခုနှစ်ပတ်ကန်နေပြီးတော့ဘောဘွက်ဆူနေတဲ့အဲ့ဒါစီတေဥရိုကြီးပစ်ချလိုက်တာအဲ့လိုပစ်ချတဲ့အခါမှာစီတေဥတဲ့ကြကန်ဒီလမ်းတစ်ဝက်မှာပဲတဲ့လွား6လုံးပေါ်လာတယ်ဘာပေါ်လာတော့ဘဝကြလုံးရဲ့သူ့ကိုခံပြီးတယ်စီဝိုးတယ်မကြဘူးဒါနဲ့တကအဲ့ဒီမဲသားတွေကဟာဘလို့ဖြစ်တယ်ဒီကောင်ပြန်ယူလိုက်စမ်းဆိုပြီးတော့သောဒီလာကိုပြန်ဖဲလိုက်ရင်ဘဝကြလုံးကလည်းပျောက်သွားပြီဒါကံကြောင့်ဖြစ်တဲ့ဟာတွေလေဒါထပ်ပြေးချဘဝကြလုံးကလားခံတာမကြဘူးသုံးချိန်တိတိလိုပြေးချလို့မရတော့ငရဲကောင်တွေစိတ်ပြေသွားတယ်လေလာဟေးဒီကောင်ငရဲချလို့မရဘူးထူးခြားတဲ့ကြောင့်ရှိလိမ့်မယ်ဆိုယမမင်းကြီးခေါ်လာတော့ပြန်ဖို့လေယမမင်းကြီးကအထက်မေးတယ်အတင်းနဲ့ဟာဒီဝါကြလုံးအတင်းနဲ့ဘလူပတ်တယ်စဉ်းစားသမ်းပါတဲ့စောဒီလာဆိုသူစဉ်းစားတယ်မဆိုလည်းပေါ်သွားတာဟာတတိယပြီတဲ့ကျွန်တော်လာအတန်ကြာကတောက်ကုန်မြို့နယ်အတွင်းကစိန်ကြီးဖရာအနီးမှာတရင်သုံးနဲ့တရားတော်ရဲ့ရဟန်းတော်ပါကျောင်းပြစီတော်ကျွန်တော်မိတ်ဆွေတယောက်ကပြုပြင်တဲ့အခါမှာဝါကြလုံးလိုတယ်အဲကျွန်တော်ကိုလာပြီးတော့ပြောတဲ့အခါမှာကျွန်တော်ကဝါကြလုံးလှူပေးခဲ့ပါတယ်ဆိုတော့မယမမီးကပြောတယ်အေးတဲ့စောဒီလမင်းအဲ့ဒီလိုသူတော်ကောင်းသူတော်မြတ်ကိုမေးစရာထိုင်စားပြဝါကြလုံးလှူခဲ့တဲ့ကုသိုလ်ကြောင့်မင်းကိုငရဲချလို့မရတာတဲ့အဲ့တော့မင်းငရဲမကြတဲ့လေပါဦးမင်းလူဘဝပြန်ဦးပြီးတော့ကုသိုလ်တွေလုံးဆိုတော့ပြန်လို့တော့သူပြန်တတိယလာတာတဲ့ဒီလိုတကမောင်ဒီဇန်တကတော်မတို့ကိုယ်ွယ်တဲ့တန်ခါရတနာဟာငရဲမကြအောင်လဲမကဲတင်ဘူးလားလည်းတို့တွေပါတကယ်ဖြစ်ရတယ်ပါစေကူတန်နဲ့မဟုတ်ပါဘူးတို့နောက်တစ်ခုကယူပူအောင်ကြကောင်းတယ်အဲ့ဒါကမန်းလေးမြို့မှာဖြစ်တာဘယ်မှာဖြစ်တာလဲမန်းလေးမြို့ပါတို့ဒီတန်ခါယရနာတွေကပြည်တာပုံရောက်နေတဲ့မွတ်စလင်မာလေးတယောက်ကိုကယ်တယ်မပြောပြမှာလို့တို့အဲ့ဒီတကာကြီးကတတော်ဥပါတဲ့ဗလီအလူရှင်ပေါ့ဗျာဗလီတကာပေါ့ဒိုရဘာသာယောဂီတို့ကြောင်းလူတဲ့ခါမှာကြောင်းတကာလုံးမပြောဘူးလားပြောတယ်အယုဒ္ဓဗလီဒီမွတ်စလင်မှာလည်းပဲဗလီဆောက်လူလို့ဗလီတကာလို့ခေါ်တယ်အဲ့ဒီဗလီတကာကဒီမန်းလေးမြို့မှာဆောက်တဲ့ဗလီမန်းသမီးကတူလူတာမြတ်တားချမ်းတာတစ်ကုန်တယ်ကြီးမွတ်စလင်ကြီးပေါ့တားချမ်းတာတယ်တည်းတော့သူ့ရဲ့ဒိုရီတော်သမီးလေးဆုံးသွားတယ်ဆုံးတော့ပြည့်တယ်များဗုဒ္ဓဘာသာအလိုရဆိုလို့သူသမီးလေးကမကြွဘူးတဲ့ညသူညကြတော့အိမ်မထဲမှာလာပြတယ်သူသမီးလေးမှာအဝတ်စားမပါဘူးကိုလုံးတီးပြီးတော့အယိုးပေါ်ရည်တင်ပိန်ချီလို့ပြီးတော့လွင်ဒီကောင်းရင်ပါပြီးတော့ပြောတယ်ပါပါတဲ့သမီးမှာစားစရာအဝတ်စရာနေစာမရှိပါဘူးကဲပါဦးမင်္ဂပြည့်တဲ့သူကဒါနမိတ်ပုံပြတာပဲကိုလုံးတီးပြတယ်ဆိုတော့သူမှာအဝတ်စားမရှိဘူးလို့ပြတယ်
ပင်ချောင်းနေတယ်ဆိုတော့သူ့မှာအစားအစာမစားဘူးဆိုတော့ပြတာပင်ချောင်းနေတယ်ဆိုတာဒါကြိုလွင်ဒီကောင်မှနေတယ်ဆိုတာကအစားအုပ်မရှိဘူးလို့ပြတာအဲ့ဒါကတတိယနိုးလာလို့စိတ်မောဖြစ်တာသူသမီးလေးတို့ငါသမီးလေးဘယ်လိုပေးရမလဲနောက်မှသူကတို့ဘာသာလေးခုမှအရင်ဆုံးဘာသာဖြစ်တဲ့ဟိန္ဒူဘာသာကကုတုဝီတွေခေါ်ဟိန္ဒူနည်းနဲ့ရုပ်ကုတုပြီးအမညာပေးပေါ့ညညကြတော့သမီးကဒီပုံစံပဲပေါ်လာတယ်ဘာဘာတဲ့သမီးမရဘူးဒါရောသူဗလီစီယာတွေကတော့ဗလီမွတ်စလင်တွေကအများပေးရုပ်သူလို့ဒါညကြတော့ပေါ်လာတယ်မရဘူးပဲနောက်တစ်ခါခရစ်ယာန်ဓမ္မစာတွေခေါ်သူခရစ်ယာန်တွေအများပေးညကြတော့ပေါ်လာတယ်မရဘူးပဲနောက်ဆုံးရုပ်တို့အဲဗုဒ္ဓဘာသာတခိုက်တော့အခုကြီးတောင်းတယ်ကျွန်တော်ဗုဒ္ဓဘာသာမဝင်နိုင်သေးဘူးကျုပ်ကြတရားဘာသာသုံးခုနည်းနဲ့ဒိဋ္ဌာဖြစ်နေတဲ့ဒုက္ခတွေဒုက္ခရောက်တယ်ပေါ့ဒုက္ခတို့ကျွန်တော်သမီးလေးကိုပေးခိုင်းတာပေးလို့မရဘူးအခါတဘောဓဘာသာနေရပေးလို့ရမလားဟောရတယ်ရရင်လုပ်ပေးပါတော့အကုန်သူလူပေးတာပေါ့အဲ့လိုအဲ့တခါကြီးကတေချာစီစဉ်ရတယ်ဒါတရားဘာသာသုံးခုနဲ့ကယ်လို့မရမှာဘုရားဘာသာလက်ကိုရောက်တာဟိုဒီတိကျလို့ပါမာမာဆိုအလူကပြည့်တဲ့ယန္တန်ကများကိုသူကတေချာရွေ့ပင်တဲ့သီလသမာဓိပညာသစ္စာသုံးမှာဟိုတကယ်စုံနဲ့တကယ်ညီတဲ့သူတော်ကောင်းဆရာတော်မြောက်ရွေးပြီးတော့ပြည့်ဒါနံပါတ်1ရေးကြည့်တယ်ဒါကြောင့်ကာဓမ္မလည်းပဲတေမလွန်ဘဝရောက်တဲ့ပုဂ္ဂိုလ်အတွက်လူတော့မယ်ဆိုရင်သီလသမာဓိပညာတိတ်္ခာသုံးပါးပြည့်စုံတဲ့ဆရာတော်မြောက်ရွေးပင်ရတယ်ကိုယ်ပြောမြောက်ကိုယ်အမျိုးဘုန်းကြီးဖြစ်လည်းပဲနေတံမကောင်းဘယုဒ္ဓခဖြစ်မယ်စီးပွားရေးလုပ်မယ်ဟာလူတွေနဲ့ရိုးမယ်အဲဆိုရင်တော့မပင်နဲ့တော့သီလမရှိတဲ့ပုဂ္ဂိုလ်သီလပြည့်တဲ့ပုဂ္ဂိုလ်များအမြပင်သူတို့မရဘူးနံပါတ်2ကတော့အဆက်တဲ့ပစ္စည်းလူရပါတယ်ဆွမ်းတန်ကန်ကြောင်းစီပေါ့နော်အဲ့ဒါလူရတယ်ရောက်ရှိမှာဖြစ်နေလို့ရှိရင်အလူငွေပတ်စံတွေမလုပ်တာကောင်းတယ်ကပ္ပိယပိုင်းတော့လူပေါ့ယူတော့ဘာစီအောင်ပါပတ်စံလူတိုင်းရမ်းမှာပါတင်တတ်တာဟုတ်နံပါတ်3ကတော့ဖိတ်မှန်တကပြည့်ပါတယ်ဘယ်နေ့ဘယ်ရက်မှာဟုတ်လားမင်းတို့လူမယ်အလာပြီးတော့ဓာတုခေါ်ပါဒီလူနာမည်ခေါ်ပြီးတော့ဖိတ်မှန်တကပြည့်ပါတယ်တော့ဒီသုံးချက်ပြည့်ဆိုရင်တော့အပြင်းပြေးပါပြီပေါ်ပြီးတော့တေချာခြင်းလို့ရှိရင်တော့အလူကံရန်ကဖြစ်စေအလူချင်းကဖြစ်စေတဲ့နှကောင်းနှမြက်တွေအေဆောင်နှက်တွေကြောင်းဆောင်နှက်တွေစရုမာရီနာမည်လေးကမျိုးဆောင်နှက်တွေကိုတိုင်တယ်ပြီးတော့အကူညီတောင်းရတယ်မျိုးဆောင်နာများနာမကြီး၄ပါးတို့အားလုံးပေါ်နှက်အားလုံးတို့နှကောင်းနှမြက်တို့ကျင်းတို့တို့ရဲ့တမီးလေးဟောလာဘယ်နဲ့ဘယ်မှာအလူပေးမလို့ပါအဲ့ဒါသူမသိရမရှိရလေအောင်သွားပြီးတော့အသိပေးကြပါဒီနေ့ရောက်ခေါ်ပြီးတော့ပြကြပါလို့အဲ့လိုလူတို့ဘုရားကောင်တရားကောင်နိုင်ငံဦးထိပ်မှာထားပြီးတော့အကူအညီတောင်းသူတို့ရောအကူအညီပေးတယ်အဲ့ဒီကိုရဲ့အမြယူမဲ့မိတ္တမလေးကတခြားနေရာရောက်လို့တော့သွားပြောပေးတယ်အဲ့ဒါတာတုခေါ်ဝင်ရတယ်ပေါ့လေတို့အဲ့ဒီနေလှုပ်ပေးလိုက်တာမိတ္တတို့ညကြတော့ရသွားပြီတဲ့ဟိုအိမ်မကတခြားတိဖြစ်သွားတယ်ဒီတခါတို့သူသမီးလေးကလေလှလှပါဝေစားတယ်ဝဲလို့ကျန်နာစီချေတဲ့ဗိမာန်ကြီးရှိမှာဟောဝါဖြူဖြူနဲ့ပြောတယ်ဘာဘာတဲ့တမီးအခုမှပဲတမီးလိုချင်တာအကိုရတယ်ဆိုတော့ဟိုတဝန်းသာရတာနောက်တဲ့အိမ်မလည်းမပေးတော့ဒါကြီးလည်းဝန်းသာသွားတာဒါကြီးမှလည်းအဲ့ခါကြီးဟိုလိုလယုံတန်းပြီးတော့ပြောတယ်ဟေးတဲ့တမလုံးမှာဒုက္ခရောက်နေတဲ့လူသားတွေပုဂ္ဂိုလ်တ attva တွေကိုတကယ်ကယ်တင်လို့ရတာဟာဗုဒ္ဓဘာသာပဲရှိတယ်။ဘာပဲရှိလို့။အဲ့မှာယောဂီတို့ကြီးဗလီမန္တမအမြဲတမ်းလှူတဲ့တကယ်ကြီးကဗုဒ္ဓဘာသာဖြစ်သွားတယ်။ဘာဖြစ်သွားတော့။နောက်ဆုံးအဲ့ဒီမန်းလေးရောမိုးကောင်းတိုက်ထဲမှာတော့ဒါလက်ထက်တကြီးဆောက်လို့တယ်လို့သိရပါတယ်။ညတော့ကြာခဲ့ပါပြီ။ရောက်တဲ့အခါလေးလေးဘုန်းကြီးတော်မသွားမကြည့်ရသေးဘူး။ညတော့ကြာပြီ။ဒီရှိတိုက်ဟောင်းရှိရောမလားအသေးပြောင်းလိုက်တော့မသိတော့ဘူးပေါ့နော်။ဒီတော့ယောဂီတို့တန်ခါရတဲ့နာတကယ်အာမကိုရဘူးလားအာမကိုရပါဘူးအာကိုရပါတယ်ဒါကြောင့်တို့ပြေတံအာကိုတဲ့တန်ခါရတဲ့နာဒါပါပဲရုပ်တဲ့အဲ့တန်ခါရနာပြီးတော့တို့ပြေတံများဆက်သိနေတာကကံအကြောင်းကိုသိရမှာဘာအကြောင်းလဲကံအကြောင်းဒီတစ်ခါပြီလားကံအကြောင်းကိုနားမလဲကြောင်းဒါကြောင့်ပြန်မှတ်ထားသမှာအောင်လူကိုအယုဆုံးအောင်ရုပ်လောင်ချမ်းသာအောင်ဆင်းရဲအောင်ကျေရနေအောင်မြောက်ပဲလို့ဖန်တိပေးတာကံတရားပဲဘာတရားတော့ကံတရားပါဗျာကံဆိုတာအလုအလုဆိုတာစေတနာပဲသိလားစေတနာလောက်တယ်လို့ကောကိုကောင်းကျိုးဆိုးကျိုးပေးတာပဲကောင်းတဲ့စေတနာနဲ့က
ောင်းတဲ့ကုသလို့ကောင်းချုပ်ပေးလိမ့်မယ်။မကောင်းတဲ့စေတနာနဲ့ကြလို့မကောင်းတဲ့လူကမကောင်းချုပ်ပေးမှာပဲ။ဒီခေတ်ကပြည့်တဲ့တို့ရေဘုရားဘာသာဖြစ်လို့လေကံအကြောင်းနားမလဲဘူး။ကံအကြောင်းချေပြောတော့မှာ။ကံအကြောင်းမှသိချနားမလဲရင်ဘုရားဘာသာဘယ်လိုပြောပြောလက်ခံနိုင်စရာအကြောင်းမရှိဘူး။ဘုရားဘာသာမှာကံအဓိကဟုဘာအဓိကတို့ကံအဓိကခုလိုပြည့်တဲ့တွေကဘုရားတွေလျှောက်ယုံကြတာ။ဆိုကြပါစို့။တချို့ကမဟုတ်လို့ရောက်ထင်တာပြောပြပါတယ်။ဟိုပြင်းမနာပေါ့။နေပြည်တော်နားလေးကလေဝေးအဲ့လေဝေးမျိုးအနေနဲ့ဟိုလေးရှိတယ်ဗျ။အေလာမျိုး။ဟိုအိမ်မျိုးကတရားသုံးညာလာဟောပြီးတော့အဲ့နာရွာတရွာလာပင့်တယ်။နေ့ကြပြီလေအိမ်ကျော်ဝင်လောက်နာမည်မကြည့်သေးတော့ပြင်းတဲ့ချင်းပြင်းတဲ့လိုက်သွားတာပဲ။ရွာဝင်တော့ပြည်တယ်ဗာတွေ့တယ်မှလေ။အဲ့ရွာတွေမျိုးအေယာမှကျွန်းအိမ်ဆောက်တာကောင်းလိုက်တာဗျာ။အကာလေကျွန်းအခင်းလေကျွန်းအကုန်ကျွန်းနေကြည့်ပဲ။တို့တော့နေမဲ့လူမရှိဘူးနေမဲ့လူရှိလားရှိဘူးနှစ်မျိုးစရာကြီးပေါ့နော်နေသူမရှိတော့ရုပ်ဘေးနဲ့ချိုရွံ့နေတာပေါ့ဒီနေ့ဘုရားပြန်လာတခါကြီးတို့ဒီအင်ရှင်တွေမရှိဘူးလားဆိုတော့အင်ရှင်တွေကဆရာတော့ရှိတယ်ဒီမှာမနေကြတော့ဘူးဟာဘာလို့လို့ဒီအင်တေကြီးဆောက်ဝေးစားအချိန်မှာတဲ့အင်ခေါင်းမို့မှာလင်းတာနားလို့ဘာနားလို့လဲလူမကောင်းတဲ့မဟုတ်တဲ့ယူဆတွေလင်းတာနိုင်အိမ်ခိုက်တယ်တဲ့တဲ့နိုင်ရင်ပါတယ်တို့ခိုက်တယ်ဆိုတော့လူသေးတယ်စီးပွားပြတ်တာပေါ့အဲလူစဉ်းစားကြည့်တယ်အဲ့ဒါဖြစ်နိုင်ပါ့မလားဖြစ်နိုင်ပါတို့တော့ဘုရားဘုရားဖြစ်နိုင်တယ်ပဲထင်နေကြတယ်အဲ့ဒါကိုစာဖတ်မားတယ်လို့ခေါ်တယ်ဘာမားတာလဲစာဖတ်မားအမားဖတ်လိုက်တာပဲဒီကိစ္စစာဖတ်မားတဲ့ပုံစံတွေများတာပဲကံမယုံတတ်တယ်နဲ့တယ်ပုံလျှောက်ယုံကြတာဟိုအဲ့လေရန်ကုန်ထဲကလူလူတယောက်လို့ပေါ့သူကအိမ်အောင်ပြုတ်ချင်တာတဲ့အဲ့ဒါရန်ကုန်ထဲရှိတဲ့မင်းမျိုးတွေအကုန်လိုက်ပြောတာရေးစားစကားလိုက်ပြောဘယ်သူမှလည်းသူမကြိုက်ကြအောင်ကြံရဲဖြစ်နေတာပေါ့နော်ဒါလည်းအားမလျှော့ပါဘူးဒါဆိုကောင်မလေးတွေကိုကုံသွားပြီသူနောက်ဆုံးတစ်ယောက်ကြံတာပေါ့ဒါလည်းလိုက်ပြောအဖြေတောင်းသူကမရမှာစိုးရိမ်နေတာကောင်မလေးပြဿနာဖြစ်ချင်တော့ကျမကရေးမှန်းပြီးသားရှိပါတယ်နောက်လာပြီးတော့အဖြေမတောင်းပါနဲ့ပေါ့ဒီလိုပြောလေဒီဒေနာကောင်ရဲသွားတောင်းတာပဲလေလားဒါကောင်မလေးစိတ်ဆိုးတာပေါ့နော်နောက်တစ်ခါသွားရင်ဒီကောင်ကြီးအဖြေတောင်းလို့ရတော့ဆဲတဲ့စာရေးလိုက်မယ်သူစာရေးထားတယ်။အမြင့်တော်ကနေမှသုံးချောင်းနဲ့ပါဒေချင်းစိုးတဲ့ဂလန်းနာတတ်တဲ့ဆောင်းမြင်ကတ်တဲ့အဲ့စာရေးကောင်မလေးကထွက်သွားကောင်ကြီးရဲ့တပြေးနဲ့ကို့အဖြေပေးဆိုတော့ရော့ဆိုဆဲတဲ့စာပေးချလိုက်ကောင်ကြီးကဝမ်းသာတော့မသိဘူးလေအဖြေရပြီဆိုခါတဲ့အားရပါရအိမ်ပြေးတာသိလားပြီးတော့တခါတဲ့အဲ့ဒါဟိုမွေးပါကြီးပေါ့ဟိုဆိုပက်လက်လန်ချစာကိုဖြန့်ရဖတ်ချလိုက်ဒီအမှဖတ်တော့မှာကိုမရေးတာကတေချင်းစိုးတဲ့ကလန်းနဲ့ဆောင်းမြေကတ်တယ်တူအဖတ်ချက်လည်းတည်လားတင်ကြီးစည်းတဲ့ကန္နာလန်းကစောင့်နေပါမယ်အမားတွေကြည့်ပဲတည်လားတခုမှမမှန်ဘူးအဲ့ဒါကားငါးသွားဆောင်တော့ပတ်စံကုန်ပြန်ခဲ့ရတာပေါ့ဒီနေ့ကေဘိုးရပါတာအဲ့လူမျိုးကြီးလိုပဲစပါမနေကြတယ်ကံမယုံကြတော့ဘူးမဟုတ်လို့ယုံဟုတ်ကြည့်ရကြည့်တယ်ကျွန်တော်ကဲလင်းတာနားလို့ခိုက်တယ်ဟုတ်နိုင်ပါမလားတို့ရတဲ့ဖြည့်ချင်းစမ်းမေးမယ်နော်ခိုက်တယ်ဆိုတာမကောင်းကျိုးပဲခိုက်တယ်ဆိုတာဘာတို့မကောင်းကျိုးပဲဖြေပေါ်အဲ့ဒီမကောင်းကျိုးကလင်းတာပေးမလားအာကုသဝါပေးမလားအာကုသဝါပေးပါအခုမှသိချာသေးတာဒီနေ့ရစားပြီးတော့မဟုတ်လို့အယူဆမှန်တာအကုန်ပေးလဲစမ်းဘုရားဝါဒမှာဒါဒီမပါဘူးအဲ့ဒါအယူဆမားတယ်ကြီးပဲအဲ့ဒါနားလို့ယောဂတို့ကဘာသိလို့ပုပ္ပဆာ14ချက်ကိုသိရမှာကံအကြောင်းနားလို့ဘာသိရမှာတော့အမေ14ချက်နဲ့အပြေ14ချက်ကိုသိမှကံကဲရုပ်ကိုတကယ်နားလဲတာခိုင်ပုပ္ပဆာ14ချက်အောင်ဇလန်းလေးစအောင်ပေါ့ဇလနဲ့ကိုစေဝနာတရားကောင်းလို့ဒါဩဝတိပါဏတာပဲလို့ဆိုနာကံဝိပါကတော့ပေါ့အဲ့ဒါဝတိအိန္ဒိယနိုင်ငံဒါဝတိပြည်အနည်းမှာတုဒီဆိုတဲ့မြို့ကြီးတစ်မြို့ရှိတယ်ဘာမြို့လဲတို့တုဒီမြို့အဲ့မျိုးစားရရပြောရင်တော့ဗျာနှမျောဆေးနေတဲ့ပုဂ္ဂိုလ်ပေါ့လူဟာတန်းရတာဝါသနာမပါဘူးဘုရားရှင်ကဒါနာတော့ဘောကဝါအလူဒါနာပြုတဲ့ပုဂ္ဂိုလ်တွေဖြစ်ရပေါ့စိစဉ်ဥစ္စာပေါများကြွားမယ်ဟောတယ်သူကမယုံမဟုတ်ဘူးတဲ့ဘုရားဟောတာလည်းမှားတယ်လူဒါနာဟာမွေးခြင်းရဲ့အကြောင်းတဲ့ပေးကမ်းတာဆင်းရဲခြင်းရဲ့အကြောင်းတဲ့သာသူသားလည်းသို့သူသားနဲ့သူ့ဘာသူသားတယောက်ရှိတယ်အရွယ်ရောက်နေပါပြီ
ဆုံးပါတယ်ငါသားတဲ့ဘယ်တော့မှမပေးကမ်းမလူဒန်းနဲ့တဲ့ပေးကမ်းလူဒန်းတာမွေးခြင်းရဲ့အကြောင်းပဲငါသားမှတ်ထားတယ်လူအတွေကလှူတာတဲ့ဘယ်သူတွေကလှူတာလဲခင်ဗျားတို့ဆော်တာသိလားလူတဲ့လူတွေဆော်ချရတယ်ယူဖုန်းကြီးပါဆော်လေဦးမယ်ငါသားမှတ်ထားတဲ့လူလေတွေကအလူခံတာလေတော်ဖုန်းကြီးတစ်ထိပ်ပြန်အောင်တယောက်မှမလူဘူးနော်တော်ဆိုးတဲ့သူကြီးပဲသူလည်းမလူအဲ့လိုနေရတော့တေသွားတော့ကြတော့အိမ်မှာခွေးသွားဖြစ်တယ်သူသေးတော့အိမ်မှာဘာဖြစ်တို့ခွေးတွေးခေါ်လေပြောပြမှာလို့လူနဲ့တလေးဆန်ဒူတဲ့အချက်၄ချက်ရှိတယ်ဘယ်နှချက်တို့ဝမ်းစာရှာတာရဲ့အိတ်တာရဲ့စားတာရဲ့ကံဘောခံစားတာရဲ့ဒီလေးချက်ဟာလူရောတလေးဆန်နှစ်မျိုးလုံးနှစ်ယောက်လုံးမှမရှိဘူးလားလူလိုမနဲ့မိုးလင်းတာနဲ့ဒီလူသားတွေလည်းပဲဝါစာမရှာဘူးလားရှာပါဘူးအလုတ်သွားတာပေါ့ဟုတ်တယ်မဟုတ်လားဝါစာရှာတာပေါ့ဟိုခွေးတိလေးဆန်တွေကိုအကုန်တိလေးဆန်အလုံးလဲမိုးလင်းတာနဲ့ကြောင်ရွံ့ကြသွားပြီးတော့ဝါစာမရှာဘူးလားရှာပါဘူးတူတူပဲဟိုအချိန်တန်းတော့ကြတော့အေးချင်းစားချင်းကာမခစားချင်းအောင်မလုပ်ကြဘူးလားဒါပဲလုပ်ပြီဒါကြောင့်ဒီလေးချက်ပဲရှိရင်လူဟာတိလေးဆန်နဲ့ဘာမှမထူဘူးအဲ့လေးချက်လုတ်ပြီးသေသွားရင်တော့မြတ်စွာဘုရားကသတ်မှတ်တယ်ဒါလူတလေးဆန်ရဲ့သေခြင်းပဲလူကောင်မဟုတ်ဘူးလူမသတ်မှတ်ဘူးဥပမာဘုရားတော့လူတလေးဆန်ဒါဆိုရင်ဘယ်ချက်ကြောင့်ဒီလူသားဒီတလေးဆန်တဲ့တာသွားတယ်လေဆိုရင်ပါရဟိတလုတ်ကြောင့်တာသွားတာပါရဟိတလုတ်ကြောင့်မြင့်မြတ်သွားတာဘာလုတ်ကြောင့်လဲပါရဟိတလုတ်အမြအကျိုးဆောင်ရတဲ့လုတ်ကြောင့်မြင့်မြတ်သွားတာဒါကြောင့်ပြည့်တံများလူဘောရတ္တခိုင်လေးမှာလေလူလောကရဲ့ကောင်းကျိုးကိုတတ်နိုင်တယ်များဆောင်ရွက်သွားကြပြည့်တတ်သူလူလောကကောင်းကျိုးကိုပြည့်တတ်များဘာမှမဆောင်ရွက်နဲ့သေအံတလိဆိုင်ရဲ့သေခြင်းပဲအခုယုံကြည်ဒီဒီတကာကြီးရတာတော့ဒီဘုံနာရဲ့ဒါပဲလေလူလူကောင်းကျိုးလူပွားကောင်းကျိုးဘာလုံမသွားဘူးတလိဆန်လုံနေတယ်သေတော့တလိဆန်လုံသေးတယ်အခုတလိဆန်ဖြစ်သွားပြီဒါကြောင့်လူမှန်ရင်လူချင်းကိုကျင့်ကြလူချင်းချင်းဆိုတာစီးပွားလဲရှာတယ်လောကကောင်းကျိုးလဲလောက်ရတယ်တွဲပြီးတော့ဒါမှမဟုတ်တမ်းလူစစ်တယ်လို့ခေါ်ပါတယ်အဲ့တော့ပြည်တမ်းများအဲ့ဒီအခုပြောတဲ့ဖြစ်ရက်ကနေပေါင်း1500ကျော်တော့တချို့ကဟုတ်ပါမလားဟုတ်တယ်ဒီလိုခေတ်မှာလည်းရှိတယ်ရန်ကုန်မြို့မှာဘယ်မြို့မှာတော့ဇာယိဆယ်ရန်ဆိုတာကြားဘူးတယ်မဟုတ်လားသူ့ရဲ့အတိသတိရန်ကုန်မြို့မှာတအားချမ်းတာစီပေါ်လဲတအားရှာနေတာတို့တော့သူလို့တာကဒလိဆန်လို့၄မျိုးတည်းပဲဝါစာရှာတယ်အိတ်တယ်စားတယ်ပြီးတော့ပါတော့ကာမဂုဏ်ခံစားတယ်ဒါပဲဘာကုသုံးမှမလုပ်လောက်ကောင်မလဲမသိဘူးအဲ့လိုနဲ့တေးသွားတယ်သူလည်းပဲအိမ်မှာခွေးပြန်ဖြစ်ပါတယ်ရကုန်တည်းရောပါပြန်ဖြစ်တော့ခွေးပြန်ဖြစ်တယ်ဘယ်လိုသိရလဲဆိုတော့ तू ကအတိတ်ဘဝကသူ့ရဲ့ဖွက်တတ်တဲ့ပစ္စည်းလေးကိုပြန်ရှာပေးနိုင်လို့မို့နောက်သူ့အိမ်ကိုအိမ်မက်ပေးလို့အဲ့မှာတည်းခွေးလေးဖောက်တော့မိသားစုတွေငိုကြတာပေါ့ဗျာတတိဘွားခွေးပြေးသွားတာဟုတ်ဒါနဲ့တန်ခါတည်းပြေးပြီးတော့မေးလျှောက်ကြည့်တယ်ဘယ်လိုလုပ်ရမလဲဖေရတန်ခါတည်းအဲ့ဒါဆိုရင်လည်းသူ့အတွက်ရည်မှန်းပြီးတော့ကုသိုလ်လုပ်ပေးကြတဲ့သူဒီတလိဆန်ဖြစ်တော့လေလူဘွားကလာတော့ထပ်တက်တော့သိလိမ့်မယ်သူဝမ်းသာလိမ့်မယ်အဲ့ဒီတခါတမောတို့ပြုတဲ့ကုသိုလ်ကိုဝမ်းသာတဲ့စိတ်ကြောင့်သူတလိဆန်ဘွားကလွတ်ပါလိမ့်မယ်သူအဲ့ဒီခွေးလေးတွေကိုလူလူပေးကြတာပေါ့ဗျာအမြဲတမ်းခွေးလေးကိုကြည့်ပြီးဝမ်းသာတာပေါ့အဲ့ဒါပြန်တော့ခွေးဘွားကလည်းသေရောတဲ့သူတို့အိမ်ကဒလိုင်းဘာကတော့ရဝမ်းမသွားတတိတည်းတော့ဆင်းရဲတော့ဖြစ်တာလေ။ဘာသွားဖြစ်တာတို့ဆင်းရဲတာ။ဒါနမပြုခဲ့လို့ဘာပြုခဲ့တာတို့မလူခဲ့လို့ပေါ့နော်။မပေးကမ်းခဲ့လို့ပေါ့။တော့အဲ့ဒီဒလိုင်းဘာသားဘွားကြောင့်မသူကအကုန်ပြန်ပြောပြတာ။သူ့ရဲ့တတိဘွားခွေးဘွားပြောနေတယ်။အဲ့ဒါကိုဇာတိတရညာလို့ခေါ်ပါသည်။ဘာညာနဲ့ပြပြနိုင်တယ်အခုတော့တရားပေါ်နေဒီပုံစံမျိုးပဲသူခွေးပြေးသွားတရားတော်ရုပ်သူ့ဒါကလည်းဒီခွေးကြီးကိုလေကြာရဏနာကျွေးတာကြာရဏနာခါတဲ့ဟိုလူလူထားတာပေါ့ဗျာမှုရနေသိတာပေါ့တရားသူ့ဘာလူတွေမရှိတဲ့အချိန်မှာဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီအင်ကိုဆွန်းသွားရက်တယ်ဆွန်းရက်တဲ့ရေရက်ကဆွန်းလို့ခြင်းလို့မဟုတ်ဘူးတဲ့သူ့ဘာလူတွေနောက်တစ်ချိန်မှာဗုဒ္ဓဘာသာဖြစ်မှာကိုမြင်လို့ပြည်တတ်တယ်ဘုရားလည်းဆုံးရရောအဲ့ခွေးရလေဘုရားကိုတအားဟောင်တာ तू မှတ်မိတယ်
ဲကြီးမဲကြီးဟောဘုရားရှင်ကိုတော့မြတ်ကြီးရလေငါပြောတဲ့စကားကိုဟောဒီခွေးကြီးသိပါရောအဋ္ဌိဌာန်ရဲ့ဘာခါတဲ့ပြန်ပြောလိုက်တယ်ဟဲ့တော်တွေရတင်ခွေးဖြစ်တာကိုငါမသိဘူးထင်လို့လားတဲ့တင်သည်ငါနဲ့ဆန့်ကျင်ဘက်လုပ်ပြီးတော့ဒါနကိုပေးခဲ့တယ်ဘာကုသမှာတင်မလို့ဘက်နဲ့သေးခဲ့လို့အခုခွေးတလေးဆန်ဖြစ်နေပြီဒါတင်မမှန်သေးဘူးလားငါ့ကိုစော်ကားတော့လားတိတိကစော်ကားရင်တင်သည်ကြည့်တဲ့ဆိုးရတဲ့ငရဲပုံတီကြလိမ့်မယ်လို့လည်းညှို့ထုတ်ပြီးတော့မိတ်လိုက်တာတော့ခွေးအိမ်မှာတည်းသူသူ့เจ้าဟောသူကဘုရားတိတော်သူရှက်သွားတာသူကဟာငါခွေးပြေတာဘဇုံးမမတူနာဘုရားရှင်တိတာပဲသူရှက်ပြီးတော့လေအဲဒါကြောင့်စိတ်ဆင်းရဲပြီးတော့ပြာဝုန်းနဲ့တို့ပြီးတော့ဆက်မဟောင်းတော့သူသားတိတ်နေကြဂရင်မော်လဲမအိတော့ဘူးစိတ်ထိခိုက်သွားပြောရင်တော့နောင်တရသွားတော့ဗျာလွန်သွားပြီလေသူလူဘဝမြို့သားကြီးပဲဒါချမ်းသာတာပဲဘာလို့မှမလုပ်ခဲ့ရအခုတော့ယူတူဘာကြီးတို့ခွေးပြေတော့ဒုက္ခရောက်သွားပြီပေါ့အဲဒုက္ခလူတွေပြန်လာဟဲ့ငါခွေးကြီးဘာလို့ဘုရားဘုန်းနဲ့ရောက်နေတယ်လေဆိုတော့ဒီလူဒီเจ้าမဲဒီခွေးကြီးကိုဘုရားရှင်ကိုတော်မကြီးကတင့်အဖေဘွားကလာတယ်လို့ပြောပါတယ်ဆိုတော့ဒေါသဖြစ်လိုက်တာရဖြစ်မှာပေါ့သူတို့ဗြဟ္မဏဘာသာဝင်သူတို့ကတဟိန်လို့ဆိုဗြဟ္မဘာသာခေါ်တယ်အဲဗြဟ္မဏဘာသာဝင်တွေကသူတို့ဗြဟ္မဏဘာသာဝင်တွေသိရင်ဗြဟ္မာဖြစ်တယ်လို့ယူဆတာအခုတော့ဘာဖြစ်နေတော့ခွေးဖြစ်နေတာဟုတ်ဒီတော့သူ့အလုပ်နေရမကြည်နေဘူးဒါဘာသာမလို့ငေါ့နှိမ့်ခွတာပဲဆိုပြီးတော့ဘုရားကြီးလိုက်သွားတာဟိုကြပြေးတယ်များသူလက်ညှိုးငေါ့ထုတ်ပြီးတော့ပြောတာချင်းကြီးခေါ်ရမဘုရားကိုဘုရားကိုသင်ကငါအဖေကိုခွေးပြေးတယ်လို့ပြောတယ်အခုအထောက်ထားပြတယ်ထောက်ထားပြနိုင်တဲ့ကိုဘုရားတံမဲ့မှုသားပြောတယ်ဆိုပြီးတော့ဒီမျိုးတက်မှာအရှက်ခွဲမယ်ဘုရားရှင်တည်ပြီးစားတည်ပြီးစားပြီးလက်လံမှာတည်ပြီးစားအေးတဲ့ငါထောက်ထားပြမယ်တဲ့။တင်ငါတဲ့ငါတစ်ချက်မေးမယ်တဲ့။တင့်အဖေတင့်ကိုမှတ်ခဲ့တဲ့ရှာမရတဲ့ဥစ္စာကြီးကွေများရှိသလားသူကသူပြောတယ်ရှိတယ်တဲ့။ဘာတွေလဲဆိုတော့တသိန်းနဲ့ရွှေရှင်နဲ့တသိန်းနဲ့ရွှေပန်းတို့ငွေငွေတသိန်းနဲ့နောက်တော့ပစ္စည်းတခုပစ္စည်းသုံးပြောငွေတသိန်းပေါ့ဗျ။အဲ့ဒီငွေတသိန်းနဲ့သုံးသိန်းနဲ့ပစ္စည်းဒီတော့တပြည့်တော့ရှာလို့မတွေ့ဘူးတဲ့အဖေဘယ်မှာဖောက်ကံမှမတွေ့ဘူးတဲ့။အဲ့လောက်ဆိုရပြီမင်းအိမ်ပြန်တဲ့ဘုရားကအဲ့ခွေးကိုတေချာမိုးရေချိုးပေးရေချိုးပေးတဲ့အခါမှာတုတ်တင်ပြီးလို့ရှိရင်တခါအကောင်းဆုံးလူတွေမျိုးကိုချက်ကျွေးလူတွေမျိုးချက်ကျွေးလို့ဘိုက်ဝါပြီးဆိုတော့မှဒီခွေးကြီးအဲ့ရမှာသိအဲ့ခွေးကြီးမအိမ်မပြောတော့ကြတော့အချိန်မှာတင်းကလေသူ့ရဲ့ခန္ဓာကိုယ်တတ်ပြီးတော့အဖေမသေးခင်ကကျုံမအပ်ခဲ့တဲ့ဥစ္စာတွေဘယ်မှာထားလဲပြပြပါလို့မေးလိုက်တဲ့အဲ့ဒီခွေးကြီးကပြပေးလို့တင်းဥစ္စာတွေပြန်ရရင်တင်းအဖေခွေးပြေတာကိုလက်ခံပေါ့တဲ့ဒါလို့ပြမပေးဘူးဆိုလို့ရှိရင်တင်ဟန်ငါကိုဖယားတံမဲ့ပူသားပြောတယ်ဆိုပြီးတော့အချက်ခွဲတဲ့ဒီတိုင်းအိမ်ထဲမှာတဒနာကြီးပြောနေတယ်သိလားဓာကြီးရဆေးသွားပြီအရှုံးမရှိတော့တဒနာဆိုတော့ပြောနေတာဗါတယ်တို့ရှုံးမရှိတော့တန်တရာအတွက်ကိုရွေးချယ်တဲ့အခါမှာကို့အတွက်အရှုံးမရှိတဲ့အနေကိုရွေးရတာယောဂီတို့အဲ့ဒီသူ့ဘာလို့လဲရွေးတက်သွားတယ်သူဒီဘက်ကယူလို့ကြည်လေဒါငါလုတ်ကြည့်တဲ့နေတယ်ငါတော့အရှုံးမရှိဘူးအကယ်၍ဒီခွေးယူငါအဲ့လိုမေးကြည့်လို့ဥစ္စာစီရင်နေကိုမပြဘူးဆိုရင်ဒီဘုရားကငါကလူလိန်ဖရားဆိုရှက်ခွေးလို့ရအကယ်၍ဒီဥစ္စာရတနာတွေကိုပြပေးရင်လည်းပဲငါဥစ္စာတရားတော့ငါပဲနိုင်ပါတယ်ဆိုပြီးတော့ဒါတော့လုတ်ကြည့်တယ်ခွေးရပြပေးတယ်မေးလဲမေးလဲရောတာသူဖွက်တာတဲ့နေရာမှာတော့လက်နဲ့ချေပြတွူးကြည့်တော့အကုန်မြန်ရသွားတယ်အဲ့မှာနေပြည်နယ်သူ့ဘလို့နေဘယ်ရောက်တားချင်ယူပြီးတော့လေသူတို့ဘာသာမှာအဖြေမရှိတဲ့ဥစ္စာ14ချက်ကိုလာမေးတာဗျာအဲ့ဒါမနေ့ပြန်ကဥစ္စာ14ချက်ဆက်နာကြဆိုနော်ကဲဒါတို့ခေါ်ကြတော့ကဲဆိုကြဣဒံမေပုံညာ